တော်ချင်အောင်ဆက်လက်နေပြီဖြစ်တဲ့အတွက်အမြေယာမူဝါဒနီဥရိဆိုင်ယာမြူသားဆန်းနှစ်ရှိခြေအနေထားကိုပြင်ပြီးတော့တင်ပြပေးတဲ့အချိန်ပဲဖြစ်ပါတယ်သူဖြစ်ပါရဲ့တုံ့ညီကွန်ရဲမဆရာစီတူကိုမြေယာမူဝါဒနီပတ်သက်ပြီးတော့ဥရိဆိုင်ယာမြူသားဆန်းလက်ရှိအနေထားအခြေအနေကိုတင်ပြပေးဖို့တာရခံပါတယ်ဘောရာဘောချုပ်တဲ့ဒီကောင်မားရဲ့ခင်ဗျာကျေးဇူးတော်ကျွန်တော်မြေသားပြည်ပြည်တော်လူချင်းအရောညနေပိုင်းကျွန်တော်ကိုစီတူပါလူမြေပေါ်ရခါပါအဲကျွန်တော်ကိုဒီကဒီအာဇင်ရဲ့အာဇင်သားရဲ့မှာတော့ညာပူဝါရနဲ့ဒီပိုင်းဆိုင်ရာကိုဒီကပြောဖို့ပါเนาะဒါမဲ့ကျွန်တော်ဆွဲလာတာအထွေထွေဆိုင်ရာကြီးရစီမံခွဲမှုပေါ့เนาะအဲ့လောက်ဒီကသာပြောလာတာပါဘောရတော့အကျန်တဲ့မိမှုတွေရမ်းပိုက်တယ်ကျွန်တော်သဘောကျပါတယ်ဒီကိုင်းညီမဆရာလေးပြောတဲ့ဟာလေးရတယ်မိမှုဆွေးနွေးရမယ်ဟာပေါ့เนาะအဲ့တော့အဲ့ဒါလေးကိုကျွန်တော်နောက်မှဖတ်စင်းစားကြမယ်တော့ဆက်တော့ကျွန်တော်အတိအကျလေးပြောချင်တာတော့လက်ရှိနေရာအခြေချင်းပါလက်ရှိနေရာအခြေချင်းတို့နိုင်ငံမှာဘယ်ချင်းတွေရောက်နေပြီလဲဘာတွေဖြစ်နေလဲစိတ်ကုန်မှုတွေတကယ်ရပါလဲအဲ့တော့ပဲပါပါလေးနဲ့ပြောပါပါလို့ကျွန်တော်တို့ federal ဆိုင်ရာနေရာစီမံခွဲမှုဆိုတော့ federal ကတော့အားလုံးဒီတာဖြစ်တယ်တိုင်းရင်းသားတွေကိုဒီတော့ကျွန်တော်လည်းပြင်ခါပြားဆိုတော့ကျွန်တော်ကတော့အဲဒီနေ့တော့ဒီအဲ့အဲ့ဖက်ဖက်တက်ပတ်သက်ပြီးတော့ကျွန်တော်အားလုံးကဒီနေ့ဒီချိန်မှာတိုက်ပွဲဝင်နေရတဲ့စစ်တွေရောက်တဲ့စကားပြောတဲ့အဆင်တွေညာရေးရှိတယ်။အခုကျွန်တော်တို့ဒီလက်နက်ကိုင်တိုက်ပွဲအားလုံးဒီနိုင်ငံရေးအတိုင်းဖြစ်လာတယ်။ဒီကျွန်တော်တို့လူချင်းတဲ့အရာကိုကြွားခဲ့တာဖြစ်တယ်။အခုအားလည်းရှင်းဆက်ပြီးတော့မြောင်ရှင်းဆက်ပြီးတော့သွားရအောင်ပါ။စကားပြောလို့ရတာဒီလက်မောင်းပုံပေါ်နေ။နောက်ခုနဆရာမလေးပြောတဲ့ MOC နီးလမ်းတွေလည်းကျွန်တော်ပြောသွားမှာ။အဲ့တော့ဖက်ဒရယ်နေရာစီမံကမ္ဘာမှုနဲ့ဖက်ဒရယ်နဲ့ချိတ်ဆက်လိုက်တာကဘာကြောင့်ချိတ်ဆက်ရလဲလို့ပြောရင်အခု27နေကျင်းပြည်လို့ဒီကကစပြီးနိုင်ငံရေးအုပ်စုတွေလက်နက်ကိုင်ဖွဲ့စည်းတွေချုပ် CSO တွေအများကြီးကျွန်တော်လည်းအရင်ကတော့ဒီ CSO 53ပုံတွေမှာပါတယ် CSO ပုံတွေပြောရရင်ဘာလို့ I don't want to be told မှာကပါပါလဲဆိုရင်ဒီရပ်ဘက်ဖွဲ့စည်းတွေရပ်ဘက်ဖွဲ့စည်းတွေကအစိုးရနဲ့ပါလာတဲ့အပြတ်ကြိုက်ဆွဲလို့ရတယ်အကြိုက်ဆွဲလို့ရတယ်ခင်ဗျာတို့ထားတာအကြိုက်ဆွဲလို့ရမနေနိုင်အောင်ကျွန်တော်တို့နှုတ်ပတ်ထားတယ်ပေါ့နော်အဲ့ဒါကြီးအဲ့ဒါတော့အရှိဒီကျွန်တော်ပါစတဲ့ကြော်ရတယ်ဆိုတော့ပါအဲ့တော့ပြန်ဝင်လို့ပြောရင်ကရိုးရကလေးကိုဇမတ်တက်ဟိုထည့်ကိုစဉ်းစားလို့ရအောင်ရိုးရကလေးကကျွန်တော်တို့ဇမတ်တက်အရင်ဆုံးပဲကျွန်တော်တိုင်ကားလေးနဲ့ဒီလူမျိုးကြီးဆိုတဲ့ဝါရချက်သုံးတဲ့လူတွေကမှဒီနေ့ဖြစ်နေကြတဲ့အများတက်တနာတွေအားလုံးစကားကောင်းနေရတာရှင်းရတဲ့တိတိဒီပေါင်းများတော့ကျွန်တော်တို့အငင်းကုန်နေဒီပဋိပက္ခတွေပြောကြပြောကြဖြစ်နေရဲ့အချက်ကတော့ဒီရပါဟိုလူတစုကနေတော့စပါးနဲ့စပါးလေးမှခွဲတဲ့တောင်ရောက်တဲ့လူတွေလူတွေကလူတွေကမှဆွဲတဲ့ဥပဒေအောက်ပါတကယ်ဒီပေါင်းပေါင်းကြီးတောင်းရှိပြီးတော့ရက်တိတဲ့ဓာတ်တိုင်းရင်းသားတွေဘဝပြရတယ်ကျွန်တော်ဆိုင်အဲ့လိုကျွန်တော်ပြန်တော်လာမှုအဲ့မတရားတာတွေပြန်ပြပြမှုဆိုရင်ကျွန်တော်ဒီရိုးရတဲ့လူတွေပြန်ပြီးပေါ်တော့ပါကျွန်တော်တို့မြင်ကျွန်တော်တို့ရှင်ကနေ့နေ့ထောက်ချီတောင်းချီနေတာဘာတက်တာမှမဆိုမင်းတို့ရေးတဲ့မင်းတို့ပြောတဲ့ဥပဒေတွေဥပဒေဘာတွေညာတွေဒီနေ့တည်းကထွက်လာတာမတို့တွေဘဝတွေတက်ရတယ်မြေတွေသိမ့်နေရတယ်တော့မြေသိမ့်တာလည်းလူမျိုးရှိတယ်တော့လူကိုယ်တိုင်လာသိမ့်တာမဟုတ်ပဲနဲ့ဒီချေကူးရာသိမ့်တာတော့ကျွန်တော်တို့ဒီတော်ဒီဘလို့ကောက်ဝဲလို့ပြောရရသိမ့်တာမျိုးစုံမျိုးစုံတွေတော့သိမ့်နေရတယ်ဒါလေးကိုပြန်ချိန်ပြတ်ဖို့ဆိုရင်ကျွန်တော်တို့ကလူတက်ကဖက်တွယ်ပေါ့ကျွန်တော်တို့ပေါင်းများစွာတောင်းဆိုလာတဲ့ဖက်တွယ်ကိုဇမတ်တက်ဖိတ်စစ်သားဖြစ်တယ်။အဲ့တော့နိုင်ငံရေးဆိုတာတော့ဂျိုးရကလေးကိုပြင်းနေတယ်ကျွန်တော်ဖက်တွယ်မြန်မာစီမံကူပဲမှုဟိုဒလီဟိုချိန်ခံပြီးတော့နိုင်ငံရေးမှာပေါင်းစပ်စစ်သားမှာတယ်။ဘာကြောင့်လဲဆိုတော့ဖက်တွယ်စနစ်မှာကကျွန်တော်ပြောင်းလို့တည်ဆောက်ရေးနိုင်ငံတော်တည်ဆောက်ရေးမြန်မာပြည်ပဲ။တကယ်အဲ့တော့ဘာလဲမြန်မာပြည်ဆိုတော့စကားပြောရမှာရေးရှင်းပါအဲ့တော့မင်းတို့ကပဲလို့ပြောကျွန်တော်ထားတဲ့တိုင်းရင်းသားတွေဒီမိဘမှာတက်တန်းရှိထောင်ရှိပြီးရှိခဲ့တဲ့တိုင်းရင်းသားတွေမိရာအကြောင်းကိုကျွန်တော်စိတ်ဝင်စားပါရမယ်အဲ့တော့တိုင်းရင်းသားလို့ပြောရင်မိရာအရင်ကကျွန်တော်ရေပွားလေတာဟာတော့ကျွန်တော်တို့တကယ်ကျွန်တော်မိမျိုးမှာဝင်တာကျွန်တော်မိမျိုးဒီရှမ်းပြည်နယ်เนาะအခုဆိုရင်မန္တလေးတောတင်တာပြင်းပြင်းနဲ့ဟိုနေချက်ချက်လာတဲ့ခါမျိုးကလေးဆိုရင်အချိန်ကဟိုချစ်ပြည်နယ်ဟိုခိုင်ကန်းတက်ကတူပါကျွန်တော်ကြားပါတယ်အခုတော့ကလေးတက်ကတူဖြစ်သွားတယ်မတိုင်းတော့ဒီကစားရည်ရွယ်သွားတဲ့ခါမျိုးလေးအဲ့နေမိတ်သမီးကတော့ဒီပွားကြအများကြီးရှိတယ်။ဒါအဲ့တော့အဘာကိစ္စလဲဆိုတော့မြေရာပဲ။အဲ့တော့ဖက်ဒရယ်ပဲပြောပြောတိုင်းသားလေးပဲပြောပြောမြေရာအကြောင်းကျွန်တော်ထည့်သွင်းစမ
ားမှရမယ်။ညီအတွက်ကျွန်တော်တို့ရဲဘော်ရဲဘက်နဲ့ညီကိုရီးယားတော့ကျွန်တော်မောင်မားတွေဝိုင်းပြင်ဆင်ထားဖို့အရေးကြီးပါတယ်။အဲတော့ဖေဗရူလာစီမံကိုရဲမှာအရေးကြီးတဲ့ point 3ခုကဒုက္ခတလေးရဲ့နိုင်ငံရေးမီဒီယာစီမံခွဲမှုတွေဖြစ်ပါတယ်။နော်ကျွန်တော်အစဉ်ပြေလာပြီးတော့ဆရာတို့ပြင်ဆက်ဒိုးလိုက်နော်။အဲတော့ချိန်ချောက်နေတဲ့အနေနဲ့ဆိုတော့ကျွန်တော်တိုင်းဒီမှာလည်းချိန်ချောက်နေတဲ့အနေနဲ့ကျွန်တော်ကိုယ့်မြင်ပုံမှာချက်ပြီးကိုယ့်ယူဝတ်နေတဲ့ပုံကိုယ်ကံကျမှာကိုဖန်ပြတာကိုချိန်ချောက်နေတဲ့အရာတွေကဘာတွေလဲလို့ပြောရင် IS ရဲ့ဘိုးလိုပြောတာဆက်ရှိပါတယ်။လာတဲ့စကိန်းကဘိုးလိုဖြစ်တယ်။ဟောဘိုးလိုဖြစ်တယ်ဘိုးလိုပဲကြီးလိုက်ရတာစိတ်တော်ကြီးရော IS ရဲ့ပုံကိုပမာလိုပြောရင်တော့ဒီရင်းမြောင်းတဲ့ပုံကိုအာမခံတဲ့စာချုပ်လို့ပြောတာ။ဒီနည်းရောင်းတဲ့ဘုရားမင်းရဲ့စာချုပ်ကြီးကဘယ်လောက်ကြီးရည်ကြီးလဲဆိုရင်အစိုးရတည်ရတဲ့ပြည်ပြည်နိုင်ငံရေးနဲ့ပုံစာချုပ်ပါဒီနည်းရောင်းတဲ့ဘုရားကိုပုံသွေးရင်းဆိုတဲ့နိုင်ငံရေးလုပ်ရတယ်ဒါပေမဲ့အမားတိုင်းရဲ့စာချုပ်ထုတ်လိုက်တာနဲ့အဲ့ဒီနိုင်ငံရေးကခွင့်ပြတာပဲလေပြောရရင်ဘာဖြစ်လို့လဲလို့ပြောရင်အဲ့စာချုပ်ထဲမှာကထားပါတော့ကြောင်ပြီးတစ်ချက်ကိုဖောက်တယ်တော့ကတက်စစ်စွဲရည်လိုပဲရည်လာတယ်စွဲရည်လာလို့ပြရတယ်ရတယ်နေရာလေးရတယ်ကြောင်ပြီးတစ်ချက်လည်းရတယ်တော်တော်ကြားတယ်အလောင်းကိုဆိုရရအတရားနဲ့လက်မှတ်ပြလိုက်ပြီဆိုရင်ကြောင်ပြီးသိဆောင်တဲ့ဆိုတော့ကျွန်တော်တို့ပြည်သူပြဆန္ဒပြခုမှတော့တာအဲ့လိုဆန္ဒပြတဲ့ချိန်မှာဘာလုပ်လဲဆိုကုမ္ပဏီရအစိုးရဝန်ရဆွဲတဲ့ဆန္ဒပြအဲ့လိုစာချုပ်မျိုးကိုရင်းနှီးပြုံးတဲ့ကိုအာမခံတဲ့စာချုပ်များလို့ပြောပါတယ်ကမ္ဘာပေါ်မှာနိုင်ငံပေါင်း100ကျော်လောက်ဖောက်ရောက်လာတယ်နိုင်ငံ80ရာတော့ရောကြီးနေနေတာကြီးနေပြည်ပြဝါပြတ်လာတယ်၄နိုင်ငံရဲ့ငါးနိုင်ငံပြန်ဖောက်ဖို့ကြိုးစားနေတယ်အဲ့ဒါကြီးကျွန်တော်တို့ဘုမတိဘာတိဒီမိုကရေစီလူလူနေနေနိုင်ငံတွေမှာခုလုပ်ရရှိတယ်အခုကျွန်တော်တို့ဒလော့စဲအန်ဂျီရဲ့နဲ့လွယ်လို့နာမည်တောက်ပြီးလောက်တာရှိတယ်အဲ့ဒါကိုကျွန်တော်ပြောပြကြမယ်ကျွန်တော်တို့ဒီတိုင်းရင်းသားတွေကိုယ်ပိုင်ချက်ပြီးတော့ချိန်ချောက်နေတဲ့ဇာတ်ရင်းမှာပြီး EU မြန်မာဆိုတဲ့စာချုပ်ကလည်းအင်မတန်အရေးကြီးတယ်ကျွန်တော်နိုင်ငံအထူးရေးဆိုရင်အင်မတန်ပါပဲဖျားလို့ထင်တယ်တကယ်တမ်းကျရင်ကျွန်တော်ကသူတို့ကိုရွေးတယ်သူတို့လာတာသူတို့ဘူနေဆိုရတယ်နောက်ပိုင်းမှာသူတို့လိုချင်တဲ့မူပေါင်းတွေသူတို့လိုချင်တဲ့ဒီဇိုင်းတွေကျွန်တော်တို့ကိုလာချင်ခွန်းတာပြောချင်တာကကျွန်တော်ကိုယ့်ဘာသာကိုတိုင်းပုံတွေပတ်ပြတ်သွားပြီးတော့အပြင်းပြင်းနဲ့ကျွန်တော်တို့တွေကကိုယ့်မြင့်ကိုယ့်ရင်ကိုယ့်ရဲ့လိုရတဲ့အကြောင်းကိုဆွတ်လို့ပြီးတော့သူတို့နဲ့ဆိုင်တဲ့အရာတွေနဲ့နောက်ပိုင်းလိုက်သွားပြီးတော့ဘူလိုပြောမှပြုတ်နေရဲ့လို့ပြူရင်လည်းပဲဓာတ်ပုတ်ရိုက်မှပဲလုံးဖြစ်တယ်လို့အပြင်းပြင်းနဲ့လူရင်းကချာတွေကြောင်းလာအဲ့ဒါဘာကြောင်းလာလဲလို့ပြောရင်ကျွန်တော်ရည်ကြည်မှုတက်တာလို့ဒီကျေမှုအတိုင်းပြန်ရတယ်ဆိုတော့ကျွန်တော်ထားနေတိုင်းကားဆိုတာလေကျွန်တော်ပါဇက်တက်မှာပဲဆိုတာအဲဒီမှာပဲရှိတော့နော်အဲ့တော့ EU ကကျွန်တော်တို့တော့နိုင်ငံတွေကကျေလို့ဖြစ်တယ်တိုးတော်ညာတဲ့ EU မြန်မာစာချုပ်ကအဲ့ဒီဒီနေ့မြောက်တယ်ကိုပုံဖွယ်ရမှာအမှားတယ်စာချုပ်ခုတည်းအဲ့စာချုပ်ကိုဆုံးဖို့ကူစားတယ်ကျွန်တော်တို့ကတောက်မှာထားတယ်တက်မှတ်တဲ့ကျွန်တော်တို့အဖွဲ့တွေကကျွန်တော်ဘာသာလဲပါနော်ကျွန်တော်တို့ဘုံပြေကိုရပါဘုံပြေကိုရကလည်းကျွန်တော်နဲ့တွဲနေတဲ့အဖွဲ့စီအားလုံးကိုပါခဲ့ဒီကတော့ဘာသာကောက်ရတာလဲဆိုရင်ဒီစာချုပ်ကတော့ထားလေတိုင်းသားတွေအခုရေးလို့ဒီပါတော့ကျွန်တော်လည်းဒီကျေမှုတွေအချင်းမှာတောက်တော့ပါတယ်ဒီကဖြစ်ဒီစာချုပ်ကြီးကကျွန်တော်နိုင်ငံကိုတည်ငြိမ်တာပြရတယ်ဆိုတော့ဘယ်အစိုးရမှာလို့ပဲပတ်စံတယ်ပုံပြရတယ်ကျွန်တော်တိုင်းသားပြည်သူတွေနဲ့သဘာဝတွေပေါ်တော့ထားပတ်စံတယ်ပဲညို့ပြရတယ်အဲ့တော့ကျွန်တော်လည်းပါရင်ကျွန်တော်လည်းပဲလားအဲ့ဒါကြောင့်မို့ဒီဥပမာစာချုပ်ကလည်းကျွန်တော်ကဒီကြီးတဲ့အတိုင်းပြောပါဖြစ်လာဖြစ်ပါလေအဲဒီကကတော့ပြည့်ပြည့်ရဲ့သူနဲ့ဤဥပမာလိုပဲနောက်တစ်ခုကဤဥပမာနဲ့ပုံစံနဲ့ခုလာကကျွန်တော်တို့အဆက်ပါလို့အဆက်ဆိုတာအစီးပြီးအဆက်အဆက်ဆိုတာပြောရလဲအာဆီယံ16နိုင်ငံ16နိုင်ငံအတွင်းမှာပုံပြမှုကိုပြောတယ်အဲ16နိုင်ငံအတွင်းမှာပုံပြမှုပါလေကျွန်တော်တိုင်းရင်းသားတွေကဒီညောက်တဲ့မှုတွေကသဘောတည်းတော့အားမပါနားလေနားလေဘုရားရေတော့တော့တော့
ာစင်တရားကြီးပထမစင်ကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ဘုရားတော်ကြီးကျွန်တော်တို့ရဲ့ကိုယ်ပိုင်အဆုံးဖြစ်ကိုယ်ပိုင်တော်ဖန်ပြီးဖြစ်တာပထမစင်ဒါကြောင့်ကျွန်တော်တို့ဘာဖြစ်နေလဲဆိုရင်ဒါလာပြီးဒီနေ့ဒီနေ့ဒီနေ့နိုင်ငံကားဖြစ်နေတဲ့နိုင်ငံတော်ကျွန်တော်တို့အပြောပြီးတော့ပြည့်ရည်အတိုင်းကိုဉာဏ်အောင်ရင်ပေါ်နေကိုယ်ဘုရားတော်ကိုပေါ်ဖို့ကြတော့မိတ်တွေပါအဲ့တော့မိမိဘာလဲဒီနေ့တော့ဒီကိုပြင်ကိုကိုမသိနိုင်ဘူးကိုမှကိုတော့ဖားပြည့်ရတာသူ့ဘာပဲအခြေအနေရှိတယ်အဲ့တော့ဒါကဒီမှာပြတာနော်ဟိုအာရီဒီဘက်ကတော့သူ့ကောင်းတယ်လို့ပြောတယ်သူ့ကောင်းတော့ပြောတယ်အဲ့တော့ကတော့ပြင်သွားနေတယ်ဘာလို့လဲဖားတဲ့တိုင်းသားရဲ့ကိုပြင်ကိုစီမံလာတာအာရီဒီဘက်ကတော့ဒီကစံလုံးရစီမံလာအဲ့တော့ကသူ့ကလက်ခံတယ်လို့ရှိတယ်သူ့ကလက်ခံအဲ့ဒီတော့ပြောတယ်ကျွန်တော်တို့ဒီနေ့တော့ဟိုပြောရတော့တော့ပြတာအဲ့တော့ကျွန်တော်ကဘုရားကိုစီမံလာတဲ့ကျွန်တော်ကတိုက်တယ်။တိုင်းလိုက်ဘုရားကိုဘုရားရှင်းပြတယ်ဘုရားပေါ်တယ်နေခဲ့ပြီလား။ဘာမှမလာနဲ့ဘုရားကိုစီမံတယ်ဘုရားမင်းကိုစားနိုင်တယ်။ဘုရားကမဝဲတော့ဘုရားနဲ့ဒီနေ့ဒီသက်နေရှင်တာ။အဲ့တော့ဘာလို့ဒီသက်ကလည်းအားလေးရဲ့လေးထားပါရှိရဲ။ကောင်းတယ်လို့ပြောတဲ့လူတွေရှိရဲ။သူကလည်းအဲ့ဒါကိုလည်းသူကလည်းဘုရားကိုလည်းလည်းနေနေမှာပြောတော့ဒုတိယအစ်မကအောက်နေတဲ့အတုံးတဲ့စဉ်းစားရှိ။အဲ့တော့ဘုရားအချက်လေးတဲ့ဘုရားနောက်တပည့်မှာအစုံပြန်ပြတာလေနောက်တတိယနောက်ကဆိုတော့ဘာလို့ကြပြန်ပြရတော့စက်ခွေးမှာပါပြောဆရာတော်အားလုံးပြည့်လိုက်ပါဆရာတော်နဲ့ညီပါစက်ခွေးမှာပါပြောဆိုတော့ပွဲရတာလည်းပဲတုံ့ရဆရာညာဆရာပြဲပါဒီတရားစက်ခွေးမှာပြောတာကဟင်ရက်စေပွဲရတာလည်းပဲဆရာတို့နောက်ဘယ်ကဆရာကြီးပြည့်ရဲ့ဥမာတိပြီတနေ့တိုင်းတော့တက်ဆရာကြီးအဲ့ဆက်ပြီးမှာတော့ဖက်လိုက်လို့ရတော့လူချင်းကြားလေးနဲ့ရှင်းွေထုတ်ပေးမဲ့ဟာရိုးစစ်တွေပြင်းမဲ့ဟာလေတော်စားနေတဲ့ပုံရတယ်သဘောကျကြတယ်။ဒါပေမဲ့ကျွန်တော်ဘုရားကိုလည်းရတယ်။ပေါင်းစည်းလေရဟိုပရိုမိုးရှင်းတော့ပဲဘုလိုပြောရင်ပရိုမိုးရှင်းတော့ပေါင်းစည်းလေရကိုသွားဖို့ပုံမှာပြည့်စည်တယ်။ပေါင်းစည်းလေရတော့ဒါလည်းကျွန်တော်ပြမိကုမ္ပဏီနဲ့ဒီမှာလေဒုဒ္စာကြုံးကိုပြောတယ်။အဲဒီကုပ္ပာပါမီပေါ်မှာတော့ဘာလို့မာမုညာကိုပြောင်းစီနေတာပေါ့ဗျာ။ဘူလိုလဲကျွန်တော်တို့ပြောတော့အဲလိုပေါင်းစီနေတာကိုကျွန်တော်ပြောလိုက်တယ်ဆိုရင်တိုင်းရင်းသားတွေကဘာလို့စံပေါ်ရင်းရှိတော့လဲ။ကုမ္ပဏီရဲ့ကောင်းမှုကိုရိတ်အောင်ပါအောင်ကြောက်။ဒါပေါင်းစီနေတာဆိုတော့ဆိုရတယ်ဆိုတော့ကျွန်တော်ဒီစီဝိုင်းတွေကလည်းကုမ္ပဏီတက်တယ်လို့ဆိုတော့ဒါဒီပေါင်းစီနေတာတော့ဒီလိုပါဒီလိုဖုံးကြားရဲ့ကုန်ပြတယောက်ပေါ်ပါဆိုပြီးတော့ပြောတော့ကြားရဲ့ကျွန်တော်တို့ဒီဖိုင်းလို့ပါတော့အဲ့ဒီခလေးရတယ်ဟိုလူသမားတွေဆိုရောင်းပြီးအဆင်ဝင်ရတယ်သူရောင်းတဲ့ပုံစံတွေဝင်ရတယ်ဝင်တော့ဝင်ကိုရတဲ့အချိန်ကသူ့ဖဲဟိုသူ့မှာသူ့ဖဲတက်ပြီးအကျိုးရှိသွားတော့ကိုရတဲ့ပုံစံအဲ့လိုမျိုးဖြစ်နေတယ်ကျွန်တော်တို့ဖြစ်နေတဲ့စာလူတွေရဲ့တွဲဝုန်းပေါ်ပါကျွန်တော်တို့နေနေဒီဖြစ်ထားရတဲ့လူတွေကပို့ပြီးတော့ဟုတ်ကဲ့အဲ့လိုဖြစ်ဖြစ်ရှိရှိမှာဖြစ်တယ်။ဘောင်းမှာကောင်းတဲ့ရံကောင်းကျင်ရံနိုင်ငံတိတိကျကျတဲ့ဒုညုံပါခဲ့။ထိုင်းမှာတော့သုံးမျိုးနေတာကောင်းကျင်တာဖြစ်တယ်။ဒီနေရာမှာတော့ကောင်းကျင်တယ်။ဒီနေရာမှာတော့ကောင်းကျင်တယ်ဆိုရင်တော့ဒီသူတွေကတော့ CBC သူတွေနဲ့ဒီလမ်းနဲ့တိကျလို့လည်းဟိုကုမ္ပဏီဆိုတဲ့လည်းလုပ်ပြီးတာပဲတော့ရတယ်ဆိုတဲ့ဒေသနဲ့သွားလို့ကောင်းကျင်တာ။ဘောင်းမှာလုပ်တဲ့နိုင်ငံတွေတော့များတယ်။ဒီနေ့စစ်တေလို့တော့မကြားဘူး။အဲ့တော့ဒီနေ့တော့အဲ့ဒီပါအဲ့တော့ခလေးချိုင်းကျွန်တော်တို့အရှင်းမှာတားရည်လေးနော်ဆိုလေးလေးချပါသေးတယ်ခဲမှာတော့ခလေးချိုင်းကျွန်တော်လည်းအစိတ်ကြေးလေးရှိတယ်အဲ့တော့ကျွန်တော်တို့ဒီတိုင်းသားလေးတွေအဓိကနားလဲဖို့အဓိကဒီနေ့အရေးရှိပါတယ်နောက်မတိတ်တော့ရေးရှိပါသူများပြောတာသူများကပါဆက်ထားပါတယ်တော့လမ်းသုံးသွားတဲ့ဒီရောက်တော့အဲ့တော့အခုဆိုရင်အဲ့စကြေးမှာတော့တကယ်ကိုပြင်းပြထားတဲ့ကိုဆက်ဆက်ပြီးတားရည်ပေါင်းလို့တကယ်လို့လက်ခံတယ်ကျော်ရတာအဲ့ဒါတော့အဲ့ပေါ်မှာလည်းတက်ွက်ထားပါပဲ။နောက်တော့ဘာလို့ဖြစ်တော့ဒီမှာတော့ဘူလီလိုက်ဒိုဝဲလိုက်ဒီရှင်းပေါ့။ဒီဘာကြီးကပြင်စားတောင်းရတယ်။ဒီဘာကြီးကပြင်စားပုံပြီးလာပြီ။အဲ့ကုန်းနေသုံးလာတယ်ဆိုတော့ဒီမှာပတ်တိုင်းသုံးလာတယ်။အဲ့လိုဒီဘာကြီးကပြင်ဘာတော့တောင်းရလာတယ်။တောင်းရလာလို့တဲ့ရန်ပြာကိုရှိကို။ဟောကျွန်တော်တို့ဒီအဲ့ရန်ပြာကဘာလို့ဘူလီကဈေးပဲစီဝါရုံတောင်းပါလဲ။ပတ်သက်တဲ့ကြောင်းကဘာလို့လဲအဆောင်ဦးတွေထုတ်တတ်တာလဲလို့စားတယ်အစာဝေးအတိုင်းပြည့်လာမယ်ဘိုးပြန်လမ်းကြီးစေရထားတယ်အစာစစ်တိုးတက်လာတော့ဘာလို့ကြားတော့မဖြစ်ဘူးလို့စဉ်းစားတဲ့အစာအဲ့ဒီလူစားဘာလို့ဒီကဘာလို့ပုံစံထူးထွားနေလဲဒီပွဲထဲမှာမရဘူးသူတို့ဆ
ံသမားတွေဝတ်သားသူမတူညီတဲ့တာပါမှုတွေလည်းမရှိတော့ပဲအားလုံးတန်းလို့တယ်တို့ဖိုင်းကိုသွားတယ်ဖိုင်းရောက်တဲ့အချိန်မှာဖိုင်းရပါတယ်လို့ပြောလို့ဝေးတော့ချင်းချင်းပဲပြည်တယ်ဘောကဘုံဆန္ဒနဲ့လို့ပါတယ်ပလေးရှားပါတယ်လို့ပြောလို့တို့ဝေးတော့ကိုယ်ရဲ့ပြည်တယ်ဖြစ်တယ်ပလေးရှားလည်းရံဘောကဘုံဆန္ဒနဲ့လို့ပါတယ်အဲ့တော့ကျွန်တော်ဘိုးတော့ဘိုးတော့ကချားလို့ပြောတယ်ပေါ်ဆက်လို့ညီချင်းကိုညီချင်းမှုတွေအတတ်ပြန်တာပျောက်ဆုံးသွားတယ်ကတော့မတော့ဘုံစံနဲ့ပေါ်တဲ့စနစ်ဘလိုရဲ့ရေးရှိဖြစ်ပါလဲကမာချုပ်စနစ်လို့ကျွန်တော်တို့ကြီးချုပ်ပေါ်ပါအဲ့လိုပေါ်တဲ့အတွက်ကိုယ်ချမ်းတူတွေတောက်ပါလေသူများကားစီးတယ်ကျွန်တော်ကားစီးတာတော်တော်ကျွန်တော်လည်းစီးတာတယ်သူများရဲ့ဟိုဆက်ဆောင်တော့ကင်ကိုကင်နေတာအဲ့ဒါကျွန်တော်လောဘတွေတတ်ပါတယ်ကျွန်တော်ပုံပြီးတော့လောက်လာတယ်စကားကိုကျွန်တော်ကလောက်လာနေအောင်ဖတ်ဖို့တော့ဘုရားစိတ်ဖြစ်တယ်ဘုရားစိတ်ကြောင့်ဒီကြီးမှရှိတဲ့ဘုရားစိတ်ကိုစောက်ချောက်တဲ့ဘုရားကောင်းလာလို့လည်းသိရတယ်ကောင်းတဲ့ကောင်းကောင်းတော့ပုံကြွရတယ်ကိုရီးလာကဒီစားပြီးတော့ပြစားပြီးပြစည်းနေတယ်ဒါပေမဲ့အဲ့ရောကတော့ပါပဲဒီနေ့ဆက်ဆောင်လို့အိုင်ပေါ့အိုင်ပေါ်ကတော့ပိုပိုက်စစ်အစိုးအစားစစ်တို့အာယုန်ရရဘာရင်းနောက်ကိုနိုင်လိုက်ရအောင်ပါတို့ရောကြရတယ်ဘာရင်းနောက်ကိုနိုင်ဆောင်အဲ့ဒီလိုပိုက်ပေါ်ဖြစ်တယ်တို့ဆက်ဆံတော့ကိုခံစားပြီးမှာပါရန်ကုန်ကရတဲ့ခေါင်းထဲမှာရတဲ့အခွင့်အရေးတွေကိုတင်ပါဘူးခံစားရတယ်တို့တူလာလို့လာတယ်ကူလာကူလာဆရာတော်ကူလာအသက်နည်းနည်းကူရည်ကူနော်ကူလာကူလာကအိမ်ကကဆရာတော်ကူပါဘူးနော်ကျွန်တော်ကပူလက်ဆော့ပါတယ်ဒါပေမဲ့အဲ့ဒါကိုကြာပတ်တော့ဖြစ်တယ်ဟောကျွန်တော်တို့ကတော့မတာပဲတာဝဲမရှိတော့ဘူးခိုင်တဲ့ကျွန်တော်ဘုံအားကိုဒီအားကိုဘာမှအားကိုလည်းကိုယ်ကမထားဘူးအဲကျွန်တော်တို့ဘာလို့စနစ်ကတောင်းကြတောင်းတာလဲဒီအားကောင်းလာစင်းလို့ဝေါ်ပဲအောင်လို့ရေဒီယိုဆက်ကြောင်းမှာဆွေးရွာလိုက်ပါအိန္ဒိယပြည်တော်ဘာစနကိန်းတာစနကိန်းဘောဘတ်အိန္ဒိယဘာလို့လာလဲလို့ဒီကလပ်ဝေးရှိရပေါ့တပတ်ပါကစင်ရသာပေါင်းယောက်ကြီးတို့ဘာလို့ဒီဘုမာပြောပြီးဘုသူ့ပဲဖြစ်တယ်ဒီကကျွန်တော်တို့ကိုမရှိဘူးဆွေးရွာပါအစိုးရတွေကဘောဘတ်တွေဒီကမဆိုင်ရပါဘူးလေကျောင်းဝင်းစနကိန်းတွေလုပ်တဲ့တိုင်းသားတွေကတော့ပြန်စားတာရည်လာသူတွေစားစီတာတွေလည်းတော့ဘုံကလည်းအောင်ဝဲတာရတဲ့ပတ်ဆိုင်တာတော့ဒီနဲ့တူလို့ပါပြောစရာကဘောဘတ်တို့ကဒီလိုနေကျွန်တော်တို့အချိန်မှာပရိုက်တာတတ်လာနေလုံးရနေတော့များတယ်တကယ်လဲကြတယ်ကျွန်တော်တို့ရဲ့အယိုးတို့ကိုအသားတောင်းတာဒါချင်းပြောရအောင်အောက်သားတို့ကိုအယိုးတောင်းတာအဲ့လိုမျိုးအနေထားမှာရှိတာတို့တွေဥပမာကျွန်တော်တို့မွန်ပြည်နယ်တပ်ပြစဲကိုကျွန်တော်တို့ဟောက်ပါ2018မှာကွန်ပျူတာတစ်ခုလာတယ်ဘာမှတော့ရုပ်ပေါ်ကတော့ရတော့ပြင်ဆင်ရရှိရည်ရည်ဆိုတော့လည်းအကြောင်းပြုပြီးအဲဒီမှာဝင်ပါတယ်ဘာဖြစ်တာဘောဘတ်တင်ပြီးလို့ပါဒီနိုင်ငံရဲ့စီမံကိန်းကြီးစီကတာစီမံကိန်းပေါ်မှာဆောင်ကြည့်တာဘောဘတ်တင်ပြီးလို့ကသူတို့တကယ်လည်းဖန်ရအဖွဲ့အစည်းတွေနဲ့လည်းပြီးတော့တက်တက်လာတယ်ကျွန်တော်တို့ဘောဘုန်းကကဘာစင်တန်းကြီးလာတယ်ဆိုလို့လုပ်တယ်အဲဒီကဘာစင်တန်းကြီးလာတော့နိုင်ငံဘောဘတ်တက်ပြီးတော့ဘောဘတ်ရှိတဲ့ရေကတာတွေဘယ်တိုင်းလိုက်တော့လဲဘယ်ဆိုးရတော့လဲဘယ်လိုရှိတော့ရောင်းရမှာကဒီတော့ဘာလို့ဒီတစီရလာလဲတကယ်တမ်းရားတဲ့ပတ်စံကလည်းတကယ်ဖြစ်ကြောင်းလေးပြောတယ်မရောက်ဘူးဆိုတာကိုကျွန်တော်စစ်တမ်းလေးကျော်နေတာတောက်တော့ဖုန်းနဲ့စပါချတယ်ဆိုစိတ်ကတော့ဘာလို့မလုပ်တော့ဘူးလို့ဘာစင်နေတာဆိုပြီးချက်တစ်ထောင်ဝင်ဒါပေမဲ့အဲ့ဒီဘောရရတယ်အဲ့တော့တစ္ဆာပေါ်ပြီးတော့ပြုတ်မှသွားပြီးစေသွားဆိုသူကဆော့ဆော့လိုက်တာကဒီကနုံးနိုင်တယ်ဖြစ်ပေါ်တယ်ယူပြီးတော့တောက်ပြန်ဆော့ပြန်သူဆော့တာလေသောက်လိုက်လေသောက်လိုက်လေပါလေတိုင်းသားတွေပုံတက်ထားတဲ့ပစ္စည်းတွေတက်စီရတယ်သူတို့ကသက်တည်နေမှာတော်မရှိဘူးဆိုတော့ကျွန်တော်တို့တိုင်းသားတွေသက်တည်နေတာမရှိဘူးအကောင်မလောင်လေးကအကောင်မလောင်လာလို့ပြောတယ်ကျွန်တော်တို့ဒီခြေရဲ့ပင်ပတ်တွေကအောက်ရှိကျွန်တော်ဝန်လူမျိုးတွေဆိုရင်ဒီကစာချစ်တဲ့ဗမာလေးဆိုတဲ့ခြေကဗမာတိုင်းလို့ပြောတော့စာချစ်တဲ့လောက်ခဲ့တာအကောင်မလောင်လေးနေရာစနစ်တွေကဒီလိုနဲ့ရင်းချပါဦးဒီလိုအိတ်တွေသောက်တော့တို့ခါရီတိုင်းသားရလက်ကတော့ကိုမျိုးကိုကိုတိုင်းသားကိုပုံပစ္စာပေါ်တာကျွန်တော်တို့အဘိုးဘေးကြီးရဲ့ကျွန်တော်တို့ချက်ထားခဲ့တဲ့အမွေတွေသူတို့ပြန်ပြီးတော့ကျွန်တော်တို့ပြန်ပြီးဖောက်ပြန်ကြအဲ့ဒါကိုအဓိကထားမယ်ဟိုပတ်ဆက်ရတယ်ကဘာမှနိုင်လို့ရောမရဘူးဒါရင်ကျွန်တော်တို့ကကျွန်တော်တို့၄ရှိပါတယ်เนาะအဲ့တော့ဟိုခါရီတိုင်းကျွန်တော်တို့ပတ်ဆက်လေးဒါရှိပြီးတိုင်းပတ်ဆက်လေးရတိုင်းလုံးနေတယ်အဲ့နောက်ပါရေချက်ကပါလဲခုနောက်မှာဘုရှိနဲ့တုံ့ပြန်မှုတို့ရဲ့တော်လည်းသူဒီဆိုတာပြပါဘာလို့ကဘုံရိုးရိုးတက်တာပါဘုံရိုးရိုးကိုယူစားတယ်ယူစားတယ်ရိုးစုံရှိပါ
ားတွေကိုသူပြင်တယ်သူတော်ထဲမှာနေတာလေသူပြင်တယ်ကိုယ့်ရဲ့ဘိုးရတဲ့ကိုယ့်ရဲ့အဝတ်စားတွေလည်းဒါလည်းရှိတယ်ဖြစ်တဲ့ကြော်ကြီးနဲ့ကျမ်းပါရင်ဆောက်ဆောင်မှုတွေရှိတော့ဗာလို့စဉ်းစားတာဒါပေမဲ့အခုစဉ်းစားနေတဲ့သူတွေတို့များရဲ့အခါခွန်ကျွေးလို့ပြောတိုက်ချင်းတက်တက်ဆက်ရောက်သွားတာဘိုးရတိုင်းတွေတော့လာအလိုအားနဲ့ဘာခွန်ကျွေးလို့ပြောတယ်အဓိကတော့ဖွဲ့ပြောတော့ရုပ်ဝါကခွန်ကျွေးကိုပူတာပဲကျွန်တော်ကခွန်ကျွေးမှာပူရှင်မှုတွေသင်စားရမယ်တော်တိုင်းလာရင်ဒီမှုတွေပေါ်တော့အောင်ရည်ရည်မတက်စီအောင်ဒါမျိုးစိတ်စဉ်းစားတဲ့ကာလကလူတွေဘယ်လိုများစဉ်းစားနေလဲအခုတို့တော့ဘယ်လိုများနေလဲစဉ်းစားတို့ကကာကြီးတွေအဆောက်အဦတွေတိုက်တာတွေတွေကျွန်တော်တို့တိုက်အဲ့လိုတိုက်အဲ့လိုတော့ပြောဒီလိုကလည်းပေါက်ကိလာပဲကွာဆိုတာမျိုးကျွန်တော်တို့ကသွားချင်းတဲ့ပြောကိုယ့်ရဲ့သက်ပြေကိုပြေးလိုက်ကိုယ့်ရဲ့ရည်ရည်ကိုပြေးလိုက်အဲ့ဒါကျွန်တော်စဉ်းစားနေရှိတယ်ပြေးရရင်ပေါက်တွေတော့မှကျိုးရင်ပေါ့လေတပြည့်ပေါ့ပါလေဒေးလေးတော့အကျိုးတိုင်းသားတွေကလမ်းပေါက်ပြီးပါလာတယ်အဲဒီသဘောကတော့ကောင်းကွာလမ်းပေါက်ပြီးအဲ့ရစစ်စမ်းနေတဲ့အသိဉာဏ်ကိုမြဲတယ်အရှင်ကစကားလုံးကတတ်ပေါ့လေအရင်ကတော့ကိုယ်စီတော့တော့တရားတော့ဆောက်တာအခုကတင်းတင်းကြာနေတယ်အဲ့ဒါဘယ်လိုသောက်ပါလဲကိုယ်ကိုယ်လေးသောက်ပါလို့ဖြစ်တာကိုယ်လေးကလမ်းပေါက်ပြီးပါပေါ်လို့ဖြစ်တာခါလေးကျကျွန်တော်တို့ကရေရှိကိုကျွန်တော်ဖွက်ကြည့်တာအဲ့လိုလေတိုင်းရင်းသားတက်ပြန်ပြင်းပြင်းနဲ့အခုတော့ပဲပါဒီရတော့ပေါ်တယ်မပေါ်တော့ဘာမှမသိရဘူးလေ။ကိုယ်စီရောက်တယ်သိတယ်ပြောနေတာ။အခုတော့ဟုတ်တော့ခဏလေးဘွားဘွားလေးကဘာလို့လဲ။ကိုယ်လေးကလမ်းပေါက်ပြီးပါဆယ်ဆောက်ပြီးပါဘူး။သူတို့ရေးလို့မှားရင်းနဲ့လူစားကိုပေါ်ခဲ့ရတယ်။အဲ့ဒါကြောင့်တော့ဘာသူမလေးပေါ်လာ။ကောင်းကွာဆွဲရတဲ့သူတို့ရေးလို့ဟာ။အဲ့ဒါအဲ့ဒါတော့ဒီလိုမှရတယ်။လက်ရှိဆိုတော့ဒီပြေဒီပြေစီးမမှာဒီပြေနဲ့လုံး။ဒီပြေလုံးဆိုတာရုံးပါလား။သောဝိညာဉ်လမ်းနေပြန်လာလို့ပြည်ဒီတိုက်တာတွေလာလာလို့လူတွေလက်တော်တွေအားလုံးတိုင်လာလို့ပုံနေကုန်ရှိဖို့ဟိုအဲ့တော့ဘုရားကြီးလို့အဲ့တော့ဘာကျွန်တော်တို့ခါကြစဉ်းစားကြည့်ဟိုအဲ့အရင်ဆုံးရတယ်ဒီနေရာအဲ့လိုလိုပြီးဒီနေရာမှာပါလို့အဲ့လိုမဟုတ်ဘူးကြာဟိုခါကြရင်မင်းတို့ဘာလို့ဘုရားကြီးလုပ်ပေးကြတာလဲမင်းတို့ဘာလို့ဘာလို့ပြန်တိုက်နေရလဲဆိုတာပြောနေမေးလာတယ်တေပြောရဖွင့်ပွဲရောက်တိုက်တာဟုတ်ပါဗျာ။ဘာကျွန်တော်တို့ဟိုဖွင့်ပွဲကဟိုမှာကိုယ်ကျန်ကောင်တန်မာကိုဖတ်ပြီးဟိုကွာအဲ့ဒီစားရတယ်။တိုင်းသားတွေညာတဲ့ဘောင်ကလည်းဝေွားလာဖြစ်တယ်။အချို့သူတို့လုပ်တဲ့ပွဲမှာကိုယ်ကိုယ်ရဲဘောင်တွေညာတယ်။စိတ်စိတ်ကောင်းတော့အဲ့လိုတွေတွေ့ရတယ်။ကျိုးစင်တာဆွဲရဖွင့်ပွဲလူစားတော့လေအချို့အကြာတွေကစိုက်တယ်လို့ပြောတယ်ပဲပြောတာ။နော်။အချို့ညာတွေအချို့လည်းကတော့ညာတော့လည်းမစိုက်တယ်အာမေလို့ဒီကမှာငါတို့ဆီလာတော့ငါတို့ဆက်ကတော့ပါတယ်ဒီကောင်းလို့ပဲဒါလည်းကိုယ့်ရဲ့ဘဝကိုချက်ပြရကိုယ့်ရဲ့ကျန်းမာရေးဆုံးဖြတ်ပြီးချက်ပြရကျွန်တော်ပြောတယ်ဘိုးဘူးရေနဲ့ဒီလိုမှလောက်ပါတော့တော့ပြောလို့ပါဆယ်ရီဆောက်တယ်ဆယ်ရီဆောက်တယ်တော့အခုဖြစ်လာနံပါတ်1ဆယ်ရီဆောက်တော့ဒီနံပါတ်1သိလာဒီနေ့သိနေရတယ်တော့နံပါတ်1တက်ပြီးရောက်လာတယ်အရင်ဖြစ်လာတယ်ကျွန်တော်မျိုးစုံပြောင်းလာတာဒါမျိုးတွေပေါ့အဲ့ဒါကျွန်တော်ပြတ်ပြီးသားတယ်အဲ့ဒီအလီယယ်ကိုနှိမ့်ချောက်လိုက်တော့ပြောင်းပြရတယ်ရှိတယ်ပါရေးရတဲ့နေရာတွေကျွန်တော်တို့ခါတိုင်းသားရဲ့လက်ပြီးပြွယ်ပြွယ်တရားစံပုံမှုတွေအတွက်အရေးကြီးတဲ့အချက်တွေကတော့စာချုပ်တွေစာချုပ်တွေဒီကျွန်တော်တို့အီယူမှာလို့စာချုပ်တွေကျွန်တော်တို့ဒီရှိမှာခွာရတဲ့ဘက်ကနေဒီအဆန်းဘုံရဲ့စာချုပ်ကတော့အားရစတာလည်းအဲ့ဒီလက်စာတို့ကပေါင်းနေပြီးစာရှိတယ်အချို့ကတော့ဒါကိုကိုအဲ့ဒါကိုကလုံးနေတယ်လို့စာရှိတယ်စာချုပ်တွေမှာဘာလို့ဆိုတော့ပေါင်းရှင်းနေတာဒီပေါင်းဆက်ပေါ်မှာထွက်တာသုံးချက်သက်နေတာပဲနော်ဟိုအချိန်မှာဝေးပြေးပြီးလုပ်ပြီးလုပ်ရတာလေးတွေပတ်သက်ရင်ရှင်းဖို့ဒါရီပြသွားလို့ねတတိပိနဲ့အစားကုန်ဒီနဲ့တိုင်းရင်းသားနဲ့တောင်းလို့ရမယ့်အခြေအနေကိုထောက်ထောက်ထားလဲဒါပဲတော့ကျွန်တော်ကဘာကြီးကဆိုင်နေတာဒီဘာလို့ဘာလို့စိတ်ကိုသွားနေလဲဘာလို့ပုံစံကူဒီရှင်းဖို့သွားနေတဲ့အချိန်မှာကျွန်တော်ပြောနေတဲ့အချက်တွေကတော့ဟိုထိလိုက်နေတဲ့ဒီဟာရဲ့ရှင်းလို့တိုင်းရင်းသားရဲ့ဒီဟာတွေပေါ့လေထိလိုက်နေတဲ့ဒီဟာရဲ့ရှင်းတယ်နောက်တော့ဘောပတ်ဒီဘောပတ်လို့ဒီတို့ကအရှိတ်နဲ့ဇရာထပြီးတော့ကျွန်တော်တို့ကုသလူတွေတစ်ပြေးနေတယ်ကျွန်တော်တို့ရဲ့ပြေတော့နေတာကဘာပေါ်မှာဘောပဲ့ APP ကိုဆက်လာကြတာကျွန်တော်ဆိုးနေပိုင်းကိုဆက်လာကြတယ်ကိုရီးယားမှာ APP ပြောင်းတယ်ကိုကအဲ့ဒီတက်တော့ကြတာကိုကိုကလည်းပို့တက်တော့ဆက်လာကြတော့အမေရိကန်မှာလည်းဘောပဲ့ APP ရှိတယ်ဘောပဲ့ APP ပေါက်ကြစီးအမေရိကန်နိုင်ငံမှာဆက်လာကြလူမှုလူသားတွေကြိုက်တယ်တို့ရဲ့အစိုးရတွေနဲ့အီလစ်လို့ခေါ်တဲ့ဒီဝေါ်ဖောများဒီဝေါ်ဖီ
ကောင်းစွာသောကျွေးတဲ့လူစားကျွေးတဲ့ကားဘလို့လူတွေကိုကျွေးရတိုင်းတိုင်းဘုရားကိုလက်ပြီးကျွေးရကိုပြောနေတာတတိနေတဲ့ကိုယ့်ရဲ့ခြေလုံးတွေကိုတော့လေဘုရားကိုကိုယ့်ကိုယ်တိုင်နဲ့ကိုယ့်လူကိုလည်းအဲ့လိုနေခြင်းနဲ့ပါဆိုဒါပေမဲ့ကိုအစိုးရရဲ့ကျွေးတဲ့လူစားကတော့အားလုံးကိုတန်ကိုပြရတယ်စင်နာလေးတွေရောပါတယ်ပတ်သက်နေဘုရားပဲဓာတ်တွေပေါ့ပဲဆောက်ဦးတွေကိုပြရတယ်ဆိုတော့ရုပ်ပါတော့ကိုယ့်ကိုယ်ကိုအောက်ကနေကျွန်တော်တို့ဆက်တာပါအဲ့ဒါအနည်းငယ်ဆိုတာပါအဲ့တော့ဘုရားကလည်းအားလုံးဒီစင်ကြီးလားစင်ကြီးလားဆရာတို့စင်ကြီးလည်းမကြားကြရတယ်ဆရာတို့အင်းကြီးကဘုရားကဘောမလေးကိုငှက်တယ်ဘုရားကနေရာနိုင်ငံကြီးပြီးချင်းမှာဒါပါပြီနေရာနိုင်ငံကြီးမှာကျွန်တော်တို့နေရာကိုရပါမယ်နေရာမျိုးဦးနေတော့ပါပဲဘုရားရဲ့ဖွယ်ဖို့ဒီတော့ဆက်နေနေတဲ့ဒီလိုပြစ်ရပါမယ်ဒီဒီတည့်ရက်ထက်ကတော့ဒီအဲ့လေညကတည့်ရက်ထက်ကတော့ဟောဟာလေကျွန်တော်ကိုင်းပါရဲ့ဒီမိနစ်တရားရဲ့စက်ပြပါလေဘာကြောင့်လဲလို့ပြောရင်ဒီဟာဘူဝါရကနောက်ဆုံးမှာဖြစ်ပြီးပုံစံတော့ဒီရက်ဆိုတဲ့ဒီတဲ့နေဖြစ်ပါလေနောက်ပုံစံတော့ကြားကြားမှာမဖြစ်တဲ့ကြားဆိုတဲ့နည်းနည်းဖြစ်ကြတယ်ဘူဝါရကအခြေအနေတော့မပြောတော့ဘူးစောက်တော့ဆုံးဖြတ်တတ်နေတာအဓိကတော့ညှိုးတဲ့မလို့ကိုဆွဲတာပေါ့နော်ကျွန်တော်တို့ကမောင်အစ်ကိုတက်လို့ဝင်ရတာအဲ့မှာပြည်နယ်တိုင်းရဲ့ဆေးကုန်းမှာအဲဆက်လက်ကုန်းမှာကျွန်တော်တို့ဖွဲ့ဆက်ဝင်လုပ်ပြီးတော့ဒီမူဝါဒကိုကျွန်တော်တို့ဒီတိုင်းသားတက်လို့ပြောတိုင်းပေါက်တာတိုင်းပေါက်လို့တက်တော့ဘုံတို့ပြောရင်အားလုံးနှမလည်းလူပြတ်ဖတ်တယ်ဖတ်တယ်လားတက်စီကလေးတွေလည်းပို့ခဲ့တာဒီကျွန်တော်တို့ရှိနေတဲ့မှာဆက်လက်ကြောင်းဝင်လုပ်တာပါတော့အဲ့လိုဆက်နေတယ်ဆက်ချင်တဲ့အချိန်မှာဆိုရပါဆိုရင်တော့ပါပြောနေတာလားပြောလဲတယ်ဒီမှာတော့လို့ပြည်နယ်တိုင်းနေရာတဲသားတိုင်းမှာဘာသာဖိနေ2016မှာ50ရပ်ပါလိ50 50နဲ့60 60နဲ့ဆိုတော့ဒီပြလိုက်တဲ့အစ်စ်ဒီမှာတော့ကျွန်တော်60နဲ့ကျွန်တော်တို့တိုင်းသားအတိုင်းဈေးပါပါတယ်အဲ့တည်းမှာပါရဲတိုင်းနေရာတိုင်းသားခန်းနံပါတ်80ပါခန်းရှိတာတိုင်းသားအတိုင်းကျွန်တော်ပြည်လူသားအမှုပြည်ကျန်သာဟောလေခန်းလို့ခန်းလို့ပြရတယ်လူခွေရေးနေပါတယ်ဒီအဲ့မှာဒီကျွန်တော်တို့ရေးရမြေပေါင်းဖြစ်ရှိတဲ့နေရာတွေလူရတာကိုလုံးလုံးခလုံးဆိုတာဒီအစိုးရရဲ့လူတွေလည်းမဟုတ်ဘူးတစ်ပတ်ဖွယ်တဲ့ပေါင်းတာဘုလို့တုံ့ဝတ်ဆိုင်ပါလေအဲ့လိုတွေ့ရတာကုမ္ပဏီရဲ့အစိုးရရဲ့ဟိုမြို့ပွားရဲ့ပိုင်းအဲ့လိုတုံ့ဝတ်ဆိုင်ပြီးတဲ့ဒီစနစ်တွေတရားဒီစနစ်တွေပုံနဲ့ပါပါတော့ဟာ2016ဇန်နဝါရီလမှာဖတ်တယ်ဒီရမွာကကောင်းတယ်လို့လည်းကျွန်တော်ပြောချင်50တဲ့ကတော့ကောင်းစီးတဲ့ရတာပါလေဒါပေမဲ့60ကကျွန်တော်ပြောထားတဲ့အခြေအနေလို့ရတယ်အောင်ကြရတော့ရအောင်လည်းဘယ်လိုလဲဘယ်လိုလဲအဲ့မှာဒီမှာဘုရားတို့ကချုပ်မန်းပေါ်ဒီတုံးသက်ချက်ဆိုတာကသူကအဲ့ဒီဆိုတာအစ်စ်ဆိုတာဟန်ဒီမုန်းကလာပြီးတော့တက်လာပြီးတော့ဘိုင်းမှာချုပ်မန်းကနေရာတရတယ်ဒါပြီးတော့သူကဥပဒေနဲ့အမှုကိစ္စရဲ့ဒါစံစံစေပေါ်ပြီးဆိုပြီးတော့ဒီလိုမှာပလိုင်းထိုင်ရတယ်ဘာလို့ပလိုင်းလို့ပြောလဲဘုမမလို့ပြောတယ်ဟုတ်တယ်တော့ပလိုင်းထိုင်ရတယ်ထိုင်ပြီးတော့သူကဘာလို့လဲရာကျေဥလာကဆွဲတယ်အဲ့ဒီကျေဥလာမှာတိုင်းသားဖောက်ထုတ်ပြီးပါမျိုးသားလူကြီးတိုင်းတွေကိုထုတ်ပြီးပါလူကြီးတွေတိုင်းတွေကိုထုတ်ပြီးပါနေရာလူတွေနေသိရမယ်ဆိုတဲ့အချက်တစ်ခွက်အဲ့တော့ကျွန်တော်သိတာကရှင်မန်းပေါ်နေတဲ့ထွက်လာတဲ့ပုံသက်ဆက်ကိုသိတဲ့လူများရှိတာအဲ့တော့ကျွန်တော်ပြောပါရှင်မန်းပေါ်နေတာတိုင်းသားတွေတိုင်းတွေကိုထုတ်ဖို့တိုင်းသားတွေကိုတဲ့လေဒီမပြုတော့ဘူးဒီလိုအဲ့ဒီလိမ့်ကိုပြောတဲ့စာအဲ့ဒီတော့ပြည့်စုံစံပါဗျာကြည့်လားကြည့်ပါလားအာဟောပါတရားဟာတပည့်ကဘယ်လိုတရားခဲ့လားအဲ့ကျွန်တော်ကဲ့သို့ရတာဝါတို့ကအာလုံးဒီလောက်ကိုပြောဝင်ထားပါဘူးအဲ့လိုမျိုးကိုးစားပြီးတော့ပြောချင်တာကကျွန်တော်တို့ဘူဝါရဆိုတာနားမှာစဉ်းစားဘူဝါရကပါတဲ့အိုင်းပါးကိုဖွေရမှာပါဒီအစကတော့ကျန်တာတိုင်းပါရတယ်လို့လည်းနေရမယ့်ပြည့်စုံမှုကလည်းတော့ဘာလို့ပုံပါပြီလားအတိအကျပြီလားအဲ့လိုဖြစ်တာပါအဲ့မှာကျွန်တော်တိုင်းပါရတယ်လည်းဖြစ်တယ်ခိုင်းလိုက်လိုက်ပါ2016ဒီလာကူပါလားဖြစ်တာမကောင်းတဲ့အရာပါလေဆောက်တဲ့ကောင်ကဘိုးကလည်းဖြစ်တယ်အဲ့ဒါကိုတက်တော့ဖို့ဆိုပြီးတော့ထွက်တော်တယ်ပါဘိုးတော်ကလည်းတော့အကျဉ်းပြပါလေအကျဉ်းပြတဲ့ကောင်ကတော့ဆွေးနွေးတဲ့အစ်တော်ရောက်ဘူးရောက်တယ်ကျွန်တော်တို့ဒီပါဒီကတော့ကျွန်တော်စိတ်ချပါပါသူမပြောရင်စားလို့ဘာလို့ပြောရလဲစားစစ်တဲ့အရင်ပါလို့တိတ်နေ
ဝင်းမပြည့်တဲ့အခြေအနေကိုပြန်ပြီးတော့ကျွန်တော်ကြိုးစားခဲ့ရတယ်ပြန်ပြီးတော့ခြေတက်ဖို့ကြိုးစားတယ်နော်အဲ့ဒါခြေမှန်းကခြေမှန်းတယောက်ပြတော့ဘောဘူးအဲ့ဒါတော့ရားပါတယ်အဲ့တော့ရွေးကောက်ကာလပါတယ်အဲ့ဒါလည်း live ရောက်ပါတယ်နော်ဟိုတိုင်းလာပါတယ် live ဖြစ်ခဲ့ကြတယ်ရှိတယ်အဲ့ဒါတော့ဟောပါတော့အဲ့ဒါမြန်မာကိစ္စပါအသေးစိတ်တော့ပြောတော့ဟာအဲ့ဖာပြင်းလာတာဟောပါ40တော့ရှိတယ်နော်အိုအားလေးပေါ့လို့ဖိတ်ပြီးတော့ပေါ်လာပါတော့။နောက်တော့လေအခုတွေက2011ခုကျင်းလာတော့ရေးသားပြလိုက်လို့ဒီက2011ခုတွေကလည်းတော့အကောင်းဆုံးမဖြစ်ဘူး။ကောင်းဆုံးမဖြစ်ဘူးဒီလေးရတဲ့အတွက်ပဲများတယ်။ပုံမှန်31ခုတော့လည်းတော့အားပါတော့နော်။ပုံမှန်31ကဆရာလည်းသိကြတာပါ။စနေကိန်းပေါင်းကြီးရေးပြပေးရမယ်။စနေကိန်းကိုလည်းလောက်ကတော့ပေါ်ရမယ်ဆိုတော့လည်းဟာလေနော်။အဲအဲပုံမှန်31ခုတော့ပါလို့31ခုတော့အကောင်းအဲ့တော့ဒီစောရတဲ့ဘက်ကနေတော့ဆက်နေလို့ပြန်ပြလာဖို့ဟိုးသွားတော့ဘယ်လိုလဲဆိုတော့အရင်ကလည်းကားလည်းကိုပြန်ဆွဲလာပြီရာစုမှုနဲ့ဆွဲလာဘာလို့ရာစုမှုနဲ့ဆွဲရလဲလို့ပြောတယ်ညီယာဥနေယာလက်ကားဥနေယာမြမာနေရင်ဖို့တယ်လက်ကားဖယ်ရတော့ညီယာဆွဲလို့လက်မားတွေညီယာကားတွေတော်တော်ကိုယ်နဲ့တိုင်းရင်းသားတွေစသဖြင့်ဒီတိုင်းသားတွေအပြည့်အစုံတိုင်းတိုင်းအားလုံးကိုဖယ်တိုင်းပေါ်ကြရဆုံးပြန်။မဆလာသိဆိုးရတဲ့ဆွဲကားလာပြီးတော့ပါရဆုံး။ဆွဲရတဲ့ကူကတမှုလေးရှိတယ်။ဒိဋ္ဌာတိရဲ့ဒိဋ္ဌာတိကိုလေးရဲ့ကျွန်တော်ငွေမှုနေ။အဲ့တော့တော့သူတို့ရေးစစ်အားလုံးကိုလည်းတော့ပါလို့လည်းတော့တရားစွဲလို့ပါလို့ရတယ်။ဝိသုကိုလေးလို့ပြောတယ်။ရာဇဝတ်မှုနေပုံမှန်တန်ဆွဲရ။ဟုတ်ကဲ့။အဲ့လိုကြံပြီးတော့ဖမ်းတာ။ကျောင်းရည်ရာဥရည်ရာဘောမတော်ကြာဖို့ဆိုတာသိုးရတာဆရာတို့ပြောတာလည်းအားလုံးပါလေကတော်တော်သိုးပဲတာကဒီခုဖွက်လာတာကအောင်တွေပေါက်ကြလို့ရတယ်ထောင်းလာတယ်တကယ်ပေါက်ကြလို့ရတယ်ဘောမတော်ကဘောမတော်ကတော့သူတော့တောက်ကြတာအကျိုးတော့ပုံပြန်ကက်သွားတာအဲ့ဒါသူ့ဘာကတော့ရတယ်ပေါ့ဗျာဟုတ်အာလန်လည်းနေပါလို့ဆိုတော့ကျုံလေးရတာဆက်ကျောင်းရယ်အဲ့ဒါဒီတော့စနေကြီးကစနေကြီးကတော့ပြောရတာတိုင်းသားရဲ့ညီအစ်ကိုကိုပြတ်တယ်ဆိုတော့တိုင်းသားကိုဖိုက်တာဖိုက်တော့ဘောကဘာဖြစ်လို့ဂရိဘူးညာတော့ဘောကဂရိဘူးရှိတယ်စတဲ့ကိုနဲ့ဒီသားရဲ့ကိုကိုဖိုက်တာစနေကြီးကတော့ဘောကလေးဘိုးဆိုးတဲ့ဘောကလေးဒါဆက်လို့ပြောဆောက်ရတယ်အဲ့စနေကြီးကတော့ဘောဘာသာလာတာစနေကတော့ပြန်နေတဲ့သူသားရယ်အဲ့တော့ဒါအဲ့တော့ပေါ်တဲ့နေရာကြီးဥပဒေကဥပဒေကိုပြန်ပြီးတော့ပြောတာကိုပြောနေတာအရင်ကောက်တာတော့တောင်းတမဆိုတဲ့အဓိပ္ပာယ်ကိုပြောချက်ထဲမှာလဲခုနကရင်းပြောတဲ့အဲ့ဒီပိုလီဒီအော်ဒီတက်ပြောတာနော်ဆိုတော့ဒီကနေ့ကျွန်တော်လည်းအားလုံးကျွန်တော်လည်းနေသေးတယ်ပေါ့ဆိုင်လာခဲ့တော့လေနော်ခုနကပါဝါရှိတာလည်းပေါ့အဲ့လိုပေါ့ဒီအတွက်ကိုပြစ်စေပါလို့လေတော့ကဲဘာလဲကဲဘာလဲဘာလဲဒီကဲဘာလဲဘယ်လိုလဲတော့တော့မှာအားလဲခေတ္တရဲ့ဘဝတက်စီအားလို့နေတယ်သူရဲ့ဒီရောင်ကိုထုတ်ချင်တယ်ကြာလို့သူတို့ကဘာဖြစ်လဲတိုင်းသားဒေသတွေမှာဒီလိုနေတော့ဘာရှိသူတို့ကတင်ရမှာအဲ့ဒါကပထမဆက်လေးနဲ့သူတို့ကဘုရားကစားချင်တာဘုရားကဘာတိုင်းသားရအောင်လို့ခိုင်းနေတော့ဆိုးလို့ဒီရောင်ကလည်းတော့မိုက်ဆွေးနေတယ်အဲ့ဒီဘောင်ကိုချက်ပါအောင်လဲဆိုတော့ဒီလိုဒီလိုညီရိုက်ဆိုတော့ဥပဒေနဲ့ပေါင်းတယ်ဆိုတော့နေရာကပုံပြောက်တယ်။အဲလားဒါအာဒီမပြောက်တော့အကုန်သိတာဘာမှမဟုတ်ဘူး။အကုန်လုံးပေါ့။အဲ့တော့ဒီလိုဒီလိုညီရိုက်ဆိုတော့ရေသိမှုတွေကိုပေါ့တာ။ရေသိမှုတွေဒီဆွဲလူတို့ကရေးစရာပါတဲ့။အားလုံးအဲလားဒီလားဒီလိုဒီလိုညီရိုက်လုံးဝမရှိဘူးကျွန်တော်ပြန်ဝင်ကြည့်တာအားလုံးပါလေဆိုတော့တဲ့ပါလေကိုဒီလိုပေါ့နော်တဲ့ပါလေကိုအာမေရီကူဒီမှာရိုက်ချောက်ပေါ်ပါလေအရင်ဦးတွေကတော့ပြင်ပြင်လာပို့ဆိုးသွားတယ်ပြင်ပြင်လာပို့ဆိုးသွားတယ်တော့ပေါင်းစားနိုင်တဲ့အရာတွေပါလာအဲဘို့ပေါ်တယ်ဘယ်ကာလမှမကြဘူးเนาะဘယ်ဘယ်လုံးမှမကြဘူးလားပါလေနှစ်တော့လဲပါလေတော့ဖြစ်နေနှစ်ရှိမှလို့ဟိုတောင်းလို့နေပုံနာလို့ရတယ်เนาะအတိုင်းသားတွေကြည့်လာတယ်ဆိုအဲ့လိုဖြစ်နေပြင်ထောင်းတွေဆိုးသွားတာတော့တော့အားလုံးကြည့်တာဟောဒါကြီးဒီအရေးရှိနေပြီတော်ဒီပြေပေါ်ပါဘူးတော့လည်းခဲနေတာဟောတိုင်းပါလို့ကတော့လက်ကြည့်ပြီးဥမြင်ရတော့ဖောက်ဖောက်ဖြစ်နေတာအဲ့ဒါတော့တွေ့ရတယ်မရင်းကျင်နေတာပေါ့ဗျာအဲ့လိုလုပ်တာဟောခလေးကျန်တော့ဖြစ်နေဘာလို့ဒီပါဘာလို့ဒီပါ
တော်တော့တန်းလည်းမကောင်းဘူးတို့ကျိုးဆိုတာတန်းလည်းမကောင်းဘူးပြောလည်းမကောင်းဘူးဥပဒေနဲ့ကာဝါလာပေါ်ပြင်းရောပေါ့နော်တော့အဲ့ဒီနေ့ဒီလိုလေတို့တို့တစ်ဆိုင်ကြည့်ရတယ်နော်အားရတော့နောက်အဲ့တော့ညီယာဖြစ်ချင်းမှာဖက်ဒရယ်ကဘာပြင်ရည်ရည်ညီယာစင်ဝင်လာလို့ဘာလို့နောက်ချက်ဖြစ်နေပါလဲနော်နောက်တော့ဆက်နေနေတယ်ခင်ဗျာအစစ်နေနေတယ်ကတော့စကားရတော့တို့ဖိကတော့ကျွန်တော်တို့ကပါတို့တို့ကစကားပြရတယ်တို့တို့ကဒီတော့ဟာဘယ်လိုလဲလားဒီကိစ္စကဘာလို့လဲသူတို့ကဘူကြီးဆိုးပြီးပါလာတာလည်းပြောတော့တဲကတော့ဘာလို့တော့ပါလို့ကျွန်တော်တို့အခုသိနေရတာကအားကြက်ကကံကကိုယ်ရရားဝင်ကက်ကွက်ကိုကံကတော့ဝင်နေတက်ဆောင်နေတော့ကဝင်ရတယ်တကယ်လို့လည်းပြဿနာကြီးလားကျွန်တော်တို့ကကုလားရဆက်ပြီးတော့မဆွဲဘူးဆွဲရကုလားရပါလာပါလို့ကဒီလိုမျိုးပဲဆွဲရတယ်အဲ့လိုဒီမှာပါပါစက်တဲ့နေနေတယ်လို့ပါလေအဲ့လိုမျိုးပေါ့။စောင့်ဦးကိုလာတော့ခိုက်ပို့ဖို့။အဲ့တော့ဘယ်လိုလုပ်ရမလဲ။
တိုင်းပါးလေးပေါ်မှာဖားတဲ့ပုံစံပါလေသူတို့ပြောရင်ဘယ်လိုဆိုတာကအဲသာပါတီကိုဖားရတယ်ဒါကရှိရှိတယ်ဘယ်လိုလဲဒီရအောင်ဒီတော့ပဲဘူရီကတော့တက်ပေါင်းဖို့နော်သူတို့ကလည်းပါတီကတရားဝင်တယ်တက်ပေါင်းဖို့တက်ပေါင်းဖို့ဆိုတာကတိုင်းသာပါးလို့ကတည်းကဝဲပြီးတော့အာဆိုလိုက်ပြီးတော့ဘူရီစီရောက်ပြီလေသူတို့ကဘာလဲဆိုတော့အဲ့လိုကွာတိုင်းသာလာလို့လေသူ့ပါတီဝိုင်းတာဝိုင်းတာပေါ့ဆက်နေဒီဝိုင်းတာမဆက်နေတာပိုင်းပါဒါပေမဲ့ရွေးကောက်ပွဲကိုသွားပြည့်တော့မှာတော့တပေါင်းစုဘုံတော့ပဲသူ့ပါတော့တိတိကျကျသတိသတိရဲ့တိတိရဲ့တဲ့ပါလို့တော့အဲ့လိုမျိုးကြီးကြုံလာတာသူ့ရဲ့ဘူဝါရနဲ့သူ့ရဲ့နိုင်ငံရေးဥစ္စာလည်းကျွန်တော်ပြောပြဖို့ခက်တယ်အခုသူ့လက်ထက်မှာထွက်လာတဲ့ဥပဒေအရလည်းတိုင်းသားရဲ့အတွက်ကျုံးမရှိကြရတဲ့ပါမျိုးတော့ကျွန်တော်တို့ဘယ်လိုသုံးသပ်ရမလဲဆိုတော့စဉ်းစားချက်လာနေထားတော့ရှိတယ်။ဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်ရဲ့တကယ်ချင်းတွေရဲဘော်တွေပြီးချင်တယ်အထက်မှာမလာဘူး။သူတို့နဲ့ပြောတော့လည်းသူတို့ကိုယ်တိုင်ဝေဝါးနေတာဟိုမရှိတဲ့အရာရှိတယ်။အဓိကတော့ဘိုးလိုပြော institution ကတော့ငွေရေးအဲလူပေါင်းလူပေါင်းလာနေအားနေတာအဲ့လိုအဲ့လိုလိုပြောတယ်။ဒီအစိုးရရဲ့ဥပဒေကိုပဲပြည့်ပြတ်ကောင်းပြည့်ပြတ်တော့တော့ကျွန်တော်တို့အားလုံးအားငွေရေးဆိုတာအတိုင်းပဲဆက်ခံနေရတာဖြစ်တယ်ပေါ့။အဲ့ဒါလည်းကျွန်တော်တို့တော့ပြောပြတယ်အော်ခဏကကြောင့်ဒီမှာလေးလို့ထားပါတယ်လို့မိသားအကြောင်းပြောရင်တော့အဲ့တော့ထဲထဲစစမှရမယ်ကျောင်းသွားကြတဲ့ကိုဘကိုကိုမြေကိုစီမံဘွယ်ပတ်ကိုရဖို့အတွက်ကအာဒီຢာရီရကျွန်တော်အရေးကြီးပါတယ်ပြန်ချုပ်လိုက်ရင်မိသားမူဝါဒရှိမယ်မူဝါဒထဲမှာတိုင်းသားရဲ့အခက်အခဲတွေပါတယ်ဒါပေမဲ့ရှင်မန်းကောင်မီကဖြုတ်ဖို့တော့မင်းသူပြုတ်တာလည်းမဟုတ်ကြပါဘူးသူပြုတ်ခိုင်းတာလည်းဖြစ်ဖြစ်ပါဘူးဗျာကိုမမမီကသဘောတူပါအာနောက်ကလည်းအမြဲဥပဒေကအဲ2007မှာထွက်လာတာဆိုထွက်လာလဲဆိုးတယ်အဲ့တက်ကိုဟိုဆိုးတကအတက်ကိုဆိုးသွားတာကိုသားဆိုးပေါ့ဗျာအဲ့လာကတော့အဲ့ကိုထွက်တဲ့ဟာနေရာမျိုးဥပြင်စင်းတဲ့ဥပဒေမှာတော့တောင်းသူတွေဖောက်ချနိုင်တဲ့ပြည်တယ်တွေထည့်လာတာလေကိုဟိုပို့ဆိုးလာတယ်နောက်တစ်ခါတော့ကျွန်တော်တို့အားလုံးကိုဒီ2007ဖွဲ့စည်းပုံကိုကြီးကတော့ကျွန်တော်တိုင်းသားတွေဖွဲ့တွေ့မရအောင်ကြေညာပေါက်စီမံထားတဲ့အဖြစ်ပဲနောက်ကလည်းငွေယူစာတက်ရဲ့ယူစာတော့အမျိုးသားရေးပေါ့အမျိုးသားရေးလည်းဟိုကတော့ဘာဒီပေါ့လေအဲ့လိုအဓိကတော့ကဂျာမနီနဲ့အစ်တူလာရောဂျာမနီကမြို့သားရေးဝါဒီဟိုခံစားပြီးတော့သူကဂျူးလူသက်တယ်လေအဲ့လိုမျိုးတွေမြို့သားရေးဝါဒီအဓိကအဲရန်တိမတ်မတ်လုပ်လိုက်တဲ့အချိန်မှာဟိုလူမျိုးကြီးဝါဒီတနေတိုင်းသားတွေကိုသက်ကိုထောက်ကနေလို့တိုင်းသားတွေဆဲတဲ့ဟာမျိုးတွေဖြစ်လာတာပေါ့အဲ့လိုမျိုးအဲ့လိုဝါဒရှိတယ်အလန်ဒီရဲ့ဝါဒါကဘုရားပြောလို့ခွေခွေစရာကောင်းတယ်ဟိုလူခွေလို့လည်းတစ်ဖက်ကပေါ့လေတစ်ဖက်ကလည်းတိုင်းသားတွေခြံသားခဲ့တာလေဒါတွေလည်းမြင်နေတယ်အဲ့လိုမျိုးတွေမျိုးစားတယ်တက်သားနေတာဘက်ကကြည့်ရင်လည်းဟိုကျွန်တော်တို့ကကျွန်တော်တို့ကအာနာမရသေးပါဘူးပုံနေသေးပဲဆိုတာမျိုးလည်းနားလည်းပြရပါဘူးမျိုးမျိုးဒီနေ့ထူးတဲ့ကိုချင်မဲတွေမှာလည်းကျွန်တော်တက်သားနေတယ်เนาะအဲ့ဒါလူတရားပိုက်ကတော့ဆုံးဒါပြပြီးတာရှိတယ်ဟောဒါပြပြီးပါပြီလေအဲ့တော့အားလုံးပြန်ချုံးလိုက်ရင်ကျွန်တော်ဒီနေ့ဖို့ပါပါပါပဲပြန်ချုံးလိုက်လက်ရှိအခြေချင်းတွေကိုပြောချင်တာပါလက်ရှိအခြေချင်းတွေမှာကျွန်တော်တို့ဟိုဒီမိုကရေစီလက်မရသေးဘူးတိုင်းသားတွေပြုံမဲ့ကြတယ်မရသေးတဲ့ဒီအန္တရာယ်ရှိတာလေဖက်ဒရယ်လို့ပြောရင်လည်းငွေရေးနဲ့ယူရတယ်လေဒီရစမန်ကမ်မှုတုံးမပေါ်တဲ့ဖက်ဒရယ်ပြရစမန်ကမ်မှုမှာအဲတုံးမပါတယ်ပါလဲရပါလဲခုနကကျွန်တော်တို့ချင်းချောက်နေတဲ့အန္တရာယ်ဂျီနီမျိုးနဲ့ကိုအမှားကန်တဲ့စက်တွေစာချုပ်တွေပြီးကျွန်တော်တို့စက်ပြေးမှာပြူတာကိစ္စတွေစာချုပ်တွေပြီးဘာချုပ်စနစ်ပေါ်ကဘာကြီးကျင်းလာတဲ့ကိစ္စတွေပြီးကျွန်တော်တို့ဝေါ်ဘတ်တို့ ATP တို့ရဲ့နောက်ကရအစိုးရပေါ်ဇာချတဲ့ကိစ္စတွေဒီကျွန်တော်တို့ဒီဖွံ့ဖြိုးရေးပြီးလက်ရှိအစိုးရရဲ့ဖွံ့ဖြိုးရေးကိုရှိတဲ့ဒီဥစားဒါကျွန်တော်တို့လက်နေတယ်ဒီမှာအဲမြန်မာနဲ့ပတ်သက်တဲ့နောက်တဲ့အကြေအကျအရကျွန်တော်အဓိကသိရတဲ့အချက်တွေကမြန်မာဘူဝါဒကျွန်တော်သိရမယ်ဘူဝါဒကကောင်းတာတွေပါလေပါလေဆိုးတာတွေပါလေပါလေကောင်းတဲ့ဟာတွေဘူဝါဖြုတ်ချလို့လုပ်နေတယ်ဆိုတော့အာတခုလေနောက်တော့လေယာဉ်ဥပဒေအခြေဘက်ကိုဆိုးသွားတယ်သူဆိုးသွားတယ်အခုတော့ဆိုးနေစေနေစေလို့ပြောတယ်အဲဒီစားရှိတယ်နောက်တော့2007ဖွဲ့စည်းပုံအခြေခံဥပဒေကိစ္စပေါ့နော်အဲ့လားတော့ကျွန်တော်အားလုံးသိပြီလားအရကနဆက်တဲ့ကြဲကြဲပြေလို့ပါလဲပဲလေတော့ဒီမှာကျွန်တော်တို့အနေနဲ့ဟိုအားနဲ့ပန်နဲ့တွားနေရေးပေါ်လေတနာဟိုတော်တော်လေးလုံးလုံးကြရရှာကိုရောက်ဘာမှဟိုဖိတ်ပြင်းသားပြန်တာဟိုခွဲချက်ခွဲချက်ပြန်တာဒီလားတတ်လို့ဒီများဆိုတာမရှိဘူးနာမည်အားစားအရကတဲ့နေပါတက်တော့နေပါတော့တတ်တဲ့ကြီးကိုများပါလေဆုံးလို့လေဆုံးလို့လေအားရှိတော့ရှိတယ်နော်ဟိုအများကြီးတဲ့ကအများကြီးတဲ့ကလည်းသူတို့ရဲ့ကျန်တရားနဲ့သူတို့ဘွာကောင်းကိုဖော်တင်တာလို့ကျွန်တော်ကယူဆတယ်။ဒီကျောင်းကလည်းစိုက်တော့စိုက်တာပဲ။အဲအဓိကတော့သူတို့ကလူမျိုးချင်းကားပါပဲ။ဟို organization ဘွာကများတယ်။နောက်တစ်ခုကအဲလေဒီကတော့ဟိုသူ့လူ
လူကောင်းလူလို့ပြောရတယ်ဖြစ်တယ်သူဆိုလို့ပြောတော့ပြောကြတယ်ဟောသူကဆိုတဲ့လူရှိတော့ပြောရဖြစ်တယ်ဟာမျိုးပေါ့အဲ့လိုမျိုးကြုံရပါတယ်လို့ဒါတော့အရှိဒီဟာဖြစ်နေတာအဲ့တော့ဒီဟာလူတိုင်းပြဖြစ်တယ်ကျိုးရက်တော့မဟုတ်ဘူးဒါမြေမရှိနေချင်မှုချင်ပြီးတော့ပြောတာလားနေချင်ရင်တက်ကြောက်တော့ကဒီဒီအောက်မှာတန်ရင်းသားတွေဒီဒီကိုသိတဲ့ပြန်ကလည်းပတ်လို့အနိုင်ကျင့်နေတဲ့ကလည်းပတ်လို့တော့ရင်းကျဲရရမှာမဟုတ်ဘူးသူစားတော့နော်နောက်တစ်ခါတို့ဖုန်ပြခွေကတော့ဒီရရောက်ကုန်ပေါ်ဘူးဆိုတဲ့စားလည်းရှိပါတယ်ဒါတော့ဘာလို့ရောက်ကုန်လို့လဲဖုန်ပြထားတဲ့နေသားတွေလို့နော်အဲ့ပါပဲအလုံးကျေးဇူးတင်ပါတယ်ဗျာShe's like me.
ဟုတ်ကဲ့ကျွန်တော်ကဒီဒီခိုင်ပြည်ကလာဖြစ်တော့ကျွန်တော်ကလည်းဝယ်ရမယ်ဖြစ်ပါလေအခုကျွန်တော်တို့လက်ရှိဒီခိုင်ပြည်နေမှာကျွန်တော်ခံစားနေရတဲ့ကျွန်တော်တို့မျိုးတွေစုဆိုပြီးတော့အထူးကနေရာဒီကိစ္စပေါ်တော့အထူးကနေရာဒီကိစ္စပေါ်တော့ကျွန်တော်တို့ဒီဘုံသားချင်းမျိုးတွေရေကလက်တောင်ထွက်ထွက်ပါဆိုအခုဖြစ်ဖြစ်နေတဲ့ဖြစ်ဖြစ်နေတဲ့ဖြစ်နေတော့အဲ့ဒါမှာဖြစ်ဖြစ်နေတဲ့ဖြစ်ဖြစ်ကဘာလဲဆိုနေရာနေရာနေရာတွေထိကတူတော့ခုံကြီးတွေဝင်တယ်စီပွားရေးဘာမှလုပ်တာခုပဲလာဟုတ်ပြီအစားကတော့ဒီနေရာနေရာနေရာတွေဖြစ်တယ်စားချက်တွေဖြစ်တယ်ဆိုပြီးတော့ထုတ်ပြန်ချက်တွေခြားထားတယ်အဲ့ဒီထုတ်ပြန်ချက်ပေါ်မှာကျွန်တော်တို့အရာနေနေကိုကျွန်တော်တို့ကြည့်ရောကျွန်တော်တို့ဒီအသာကြည့်ရောလို့ဆိုကြည့်ရောညင်းကြီးကဖြစ်တယ်ကျွန်တော်တို့ကပေးချက်စီတော့ပေးပါဆိုပြတော့တော့လက်ရှိအဲ့ဒီဒီဌာနဆိုင်ရာဖွဲ့စည်းပြန်ကိုရှိတော့ဖွဲ့စည်းပိုင်းနေတာဘာလဲဆိုတော့သူကပေးရတယ်တော့အခုရှင်ကအဲ့ဒီလေယာဉ်တွေတဲ့တဲ့ကြောင့် training ကြောင့်ဆိုပြီးတော့အဲ့ဒီ support ဖွဲ့ကျွန်တော် recruit ပြည်ရဲ့အတိုင်းအတိုးတက်ဖို့ခွင့်ရှိရတဲ့ကောင်လက်ခံအဲ့ဒါကိုအခုရှင်အတိုင်းကတော့အဲ့ဒါကို level 20အဲ့ဒါလည်း training တော့မလုပ်ဘူးလေအဲ့ဒီလေယာဉ်တွေထည့်ရလောက်စားနေတယ်ကျွန်တော်လောက်စားဖို့ဖွင့်လို့မရဘူးလေယာဉ်တွေကလူကအဓိကထားပါခရင်ရတယ်ဆိုတော့ရှုပ်တော့ပိုင်းပြီးတော့အဲ့လိုရှိပါသလားဒီနေ့ပြင်ရတဲ့ဆက်စပ်ကိုပြောရတဲ့ခဲ့ရပါတော့ထောက်စနစ်မြရာဥတည်ရအကောင်းဆုံးဆိုတာကိုပြောရတယ်အဲ့ပေါ်မှာအခုပြန်ပြင်တဲ့ဥတည်ရကဒီတဲ့ပုံစံလေးဆိုပြီးပြောရတယ်အဲ့တော့အဲဒီနေ့ပြင်ရတဲ့အနေနဲ့ဒီထောက်စနစ်မြရာဥတည်အကောင်းဆုံးဖြစ်တဲ့အတွက်အတိတ်ပြန်ဆွဲလဲဆိုတာကိုကြားရတယ်အဲ့တော့တကယ်လို့အစိုးရကအခုလက်ရှိဥတည်ရေးဆိုင်နေတဲ့လူတွေက50ရာခန့်လောက်ပြင်မယ်ဆိုပြီးတော့ပြောထားတာလည်းကြားရတာเนาะအဲ့တော့ဒီညေခွင့်ရနေနေရောအဲကိုစီကိုလို့နေနေရောတော့ဘလို့ဆက်လို့ပို့စီစဉ်ရှိတယ်ဆိုတာလည်းဖြစ်ချင်ပါလားကိုစီအမှုပြပါဘုရားဘုရားတက်ဆရာတော်တွေဆက်လိုက်ပါအဲအဲ့ဒီကားဒီချိန်မှာကိုစီမဆက်ဖြစ်မှာလားလို့ဒီလက်ရှိမှာတော့ပို့ပုံများဘာလို့လဲဆိုတော့နေရာစပယ်ရစတယ်ပါစပယ်ရစစတယ်စပယ်ရစစတယ်လို့ပြောရဲဆိုတာသတ္တိရေးပြစာရေးကိုဆောင်းနေတော့ဒါပေမဲ့သတ္တိစစ်တယ်လို့ပြောလို့စပယ်ရစစတယ်ကိုယူနေနေရာတွေ့လို့တော့မှာစစ်တယ်လို့ပြောရင်တော့ဒီမှာပါအခုနေသိတယ်လောကထပ်သွားတာသူဆိုးသွားတော့စပယ်ရစစတယ်ကိုပြောတတ်တာရှိတယ်အဲဟိုသူလည်းမတိုင်းသားတွေပါဆိုတော့ပါဒါပေမဲ့တိုင်းသားတွေအဲ့ဒီလေဒီလိုစိတ်ကိုတက်ပါလာတယ်ဒီပါပါပြင်အဲ့ဒီလိုဘုံပုံရခဲလာတယ်တော့ဆိုတော့များတယ်အဲ့တော့ဒီချိန်မှာပြောနိုင်လားလို့ပြောတော့ဟာလက်ကတည်းကကျွန်တော်ကိုချင်ထားတာဟိုသူတို့ကတက်တော့ဒုစမုခံဒုစမုခံလေဒုစမုခံတဲ့အရာတွေကျွန်တော်ကိုချင်ထားမှာပါအဲ့တော့တက်ကလည်းသစ္စာတည်းကိုဒီဆောင်တယ်လက်လက်ပြောရတယ်ရင်ကျင်းရင်းရမှာဖွဲ့စည်းပုံပြင်ပေးဖွဲ့စည်းပုံပြင်ပြီးမှရင်ကျင်းကိုတောင်းတယ်ဆိုတာလည်းရှိတယ်အဲဒီကတက်တက်ဆိုတာအဲ့တော့ဒီပေါ်ကအခုပြင်ပေးတယ်ပြောလိုက်တယ်ရင်ကျင်းရင်းရမှာဖွဲ့စည်းပုံပြင်ပေးဆိုရအောင်ပြောလိုက်တယ်ပြောတော့ကျွန်တော်ကတော့တက်ပါတယ်တက်ပါတယ်ဆိုတာကဟိုစာနဲ့ပြင်ပေးတဲ့ဘက်ကဘာလို့ကြိုက်လဲဟိုအဲ့ဒါဘာလို့ကြိုက်တယ်လဲရင်ကျင်းကိုဆွဲဆက်တာလဲတိုင်းလာတဲ့ကလည်းမဟုတ်ဘူးလေစိတ်ကားတော့အောင်တာတိုက်တိုက်တိုက်ပြောလို့ရှိနေတာအဲ့တော့ဒီကျင်းရဲ့ပုံနဲ့ပတ်သက်ရှိတဲ့တဲ့တွေကအဲ့ဒီဒီမှာအချိန်ဆွဲထားလို့ရတယ်အဲ့လိုဆွဲထားလို့ရတာကလည်းဒီကျင်းရဲ့ပုံနဲ့တော့သိတယ်တဲ့တဲ့တွေကဟုတ်တယ်လေအဲ့ဒီကျင်းလို့ဒီမှာပြောချက်တော့ဘာလဲဟောပြည့်ခံရမှာလဲအဲ့ဒီဒီမှာအတရားတကယ်တော့တကယ်တော့ဒီကြောင့်တော့ဘာလို့ခံတယ်ပေါ့ပြန်ပြန်ပါဘောလို့ဆိုတော့အဲ့တော့တော့ဒီကျင်းကိုဆွဲထားတယ်ဒီကျင်းကြီးပြီးမှပဲဆိုပဲဒီဆိုပြီးပါမယ်ကျွန်တော်တို့သွားတယ်ပြေလို့ပြောလို့ရအဲ့တော့အဲ့ဒီအဲ့ဒါစဉ်းမဲပါတယ်အဲ့တော့အလယ်ကအဲ့စကားကိုပြောခဲ့တာကျွန်တော်မသိကြဘူးနောက်တစ်ခုကဉာဏ်နဲ့ပတ်သက်ပြီးတော့ဟိုသူတို့ရှောင်းတော့ခေါင်းရှောင်းတာရှိတယ်ခေါင်းရှောင်းလည်းဟိုဆွဲတဲ့ဥစ္စာတွေအများကြီးပါတယ်အဲ့တော့ဒီရှင်းကိုရှင်းမဲပြပါလားဆိုတော့ဟိုကျွန်တော်ဖက်တယ်ကျွန်တော်ငွေကြီးပုံသက်ကိုပုံပြီးစေတယ်တော့ကာဂျီလိုနေလို့ပါတော့ဒီမားနဲ့ဆိုးနေတယ်လို့ပြောတယ်။ဘယ်လိုလဲဒီမားနဲ့ဆိုးအောင်လုပ်တယ်။ဒီ
ီယာလည်းပတ်သက်တယ်အဲဒီကာလီကိုကြောက်လို့ရတယ်ဘာလို့လဲဆိုတော့ PC သူချင်းတွေဘူပေါင်းလို့ပြည့်တယ်ရှိတယ်တိုင်းလောက်ပဲဆက်ဆံတယ်ရပ်ဘက်ကတူပြီးဆက်ဆံရှိတယ်လူတယောက်ရဲ့စိတ်တွေကိုလည်းဟိုချူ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 ဖားရဖားတဲ့ဘာလို့လဲပွားလာတယ်ဘာလဲမင်းသမားလို့ပြောတာတဲ့ပါတယ်ပြည့်ပြည့်တယ်ပါလေနော်ဟိုဘူမာဆိုတဲ့ဟိုဖေးကြီးတွေလို့လို့စီလာလို့ပြည့်ပါလို့တော်ကြီးတွေကိုစနာပြရတယ်ထားမယ်ဆိုတာကိုချောက်ပေါ်တဲ့ဘာလို့ဟယ်လိုဟိုအဲ့ဆရာလေးကျွန်တော်တို့ရဲ့ဆရာလေးကိုပြောလေကျွန်တော်တို့ကိုပြောတော့ကိုပြင်းစိတ်လို့ပြောတယ်ကျွန်တော်တို့ကတော့ဒီမနက်ပြန်တော့ဆောရီအဲ့ဒါနဲ့ PC တော့စကားလေးထုတ်တာပါလဲဆိုရွေးကောက်ပဲကာလာပြန်ထုတ်တာတော့ပါလေတဲ့အဲခရီးတွေတော့ဘာလဲပြီးတော့ပြောတော့ပရိုပရှင်ရတော့နားလေးလို့ဆိုတော့တဲ့လေးဆရာလေးကတော့ယူရောပဲပြန်ပြန်ရပါတယ်တိတ်ဆိုတာကာလူကအခုကံကြီးလေးရတဲ့ဘုံကိုယ်ဆိုတာဒီနေရာတည်းကြားလိုက်။ပုံနာကျောင်းမှာဖြစ်တဲ့ဟာကအဆရာကတော့ဒီနေရာမှာကွန်နီဆိုတော့ကြားလိုက်တယ်။ဒီနေရာတည်းကြောင်းကိုဆက်ဆိုးရပါလားဆက်တဲ့ဒီပါလို့ဒီ။ကွန်နီရဲ့အဆိုးရကဘယ်လိုလဲ။ဆိုးရတယ်ဟုတ်ကဲ့ဆရာ။ဟုတ်ကဲ့ဆရာ။အဆိုးရဲ့ကွန်နီဝေးပါအဆရာစီပတ်တော့တယ်။ဒါပဲကျွန်တော်ကကဲကွက်တာအစားကဲခွက်တယ်အဲ့ဒါကဲခွက်ရှိတယ်အစိုးရကမတင်ဘူးလေအဲ့ဒါကျွန်တော်ကပေချက်ဆိုတော့တောင်းတာအဲ့ဒီကျွန်တော်ရော်လည်းမှုဆက်တဲ့ပေချက်ဆိုတော့တောင်းတာကျွန်တော်အစိုးရဒီဒီကမျိုးရဲ့အချက်အလက်တွေအဓိကတော့တောင်းတာတော့အဲ့ဒါကိုပေးဘူးအခုဒီဟာဒီနေရာမှာတော့ဘာလဲကိုယ်ပဲလုပ်ပြီးချီးရစီပြောမြုံကြည့်တော့လည်းရှိပါတော့ဘယ်ဒီနေ့ကျွန်တော်ဒီတော့ပြောရဖို့ပြရတယ်ဆိုတာကျွန်တော်တိုင်းပါလေကစိုးစားကြလို့ပါလေရှင်းပြပေါင်းရပါရှင်းတယ်ဘုခုယူရတယ်တော့ဆိုနေတာသူတို့တွေကအကုန်ကြီးညီလေဆိုလက်တဲ့ရဆိုတော့ဘောဘူရောဆက်လက်တရားလည်းလည်းကိုယ်လုပ်ကြတယ်ဘုသူတွေပြင်ပြမှုတွေပေါ်လည်းလုပ်ပြီးတော့ငါတို့ဆောင်ရွက်တဲ့ဆိုပြီးဖြည့်ရှင်းကြတယ်ခုနကကျွန်တော်ကိစ္စရတာပါလေလက်ရှိအစိုးရကဘုမတ်တို့ပြန်ပြန်ကဖြည့်ရှင်းနေတယ်မှာထောက်ပါလေတော့တောင်းပါလေသူတို့တိုင်းတော့ဘယ်တော့ထောက်တော့ဘုသူတွေရတယ်ဘုတော်ဘုံနေဒီမှာဒီမှာမွေးလာတာငါ့ပြည်တည်းငါ့ပြည်တည်းပြည်ပါလို့ဒီမပုံနဲ့စားရဖို့မှာပြောတဲ့စကားနဲ့ဖူးခိုင်ပါလိမ့်လားဒီရောက်တဲ့ပြည်ပြည်လူကြီးအဖိုးဝေးတွေကိုရည်ရှိနေတယ်ဒီမျိုးရောက်ပြန်ခိုင်တာပြောနေတာအဲ့လိုမျိုးမဟုတ်ဘဲနဲ့ဘုရားလက်ရှိစိုးရတယ်စားရတောင်းတော့ဖြစ်ရှိနေတယ်ပြောတော့စစ်ကောင်းလာတယ်ကိုဆရာတို့ပြောတာကလည်းတိုင်းသားတွေပြောဆိုရရှိနေတယ်ရှိတယ်ရှိတယ်ဆိုတော့ရှိတယ်ဆိုတော့တင်းတဲ့ကိုတရားလေးပေါ့ဗျာအဲ့လိုမျိုးတွေတော့ရမုန်ဒီရကိုဆွဲရတယ်ပါတယ်ပိုလီတော်ရမျိုးနဲ့ဆိုင်တယ်တော့ဆွဲရစ်ကျတော့မောင်းတော့နေကြတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီရမီဝါရတိုင်းသားတွေရောက်ဆိုဆရာတို့ကလည်းဘယ်လိုလုပ်လို့ရလဲဒီရမီဝါရတွေကတိုင်းသားတွေဆိုင်ပြီးတော့ပြင်ရှင်းပါဇပိုင်ပြည်နဲ့တိုင်းသားတွေဒေသတွေငါတို့ခါနေတိုင်းသားတွေလက်ပေါင်းနဲ့နေခဲ့တယ်အဲ့တော့ဒီရမီဝါရပါတယ်ဒီပြုထားတဲ့ဆရာဖန်ရှင်တွေလည်းပြုပါဟိုကျွန်တော်ယုံမှာတော့ဆောက်တဲ့ပုံကဆောက်တော့ပါပါတယ်ကိုတော့ပေါ့ပါပါအဲ့ဒီဘုံပါလာတဲ့အခက်ချက်မှာတိုင်းလာလို့ဒီရန်ပတ်တဲ့ဘလို့ဆက်ဆက်ရတယ်ဘလို့ဘသူတွေရဲ့အကတ်ကိုအားထုတ်အောင်အကုန်ပါလဲဆရာအဲ့ဒါလည်းထိခိုက်တာအဲ့တော့လိုက်ပါလို့ဘယ်လိုဒီရန်ဘလာတဲ့ချက်မပြည့်ပြတ်တဲ့တည့်ရုပ်တည့်ရုပ်ကြီးတဲ့တည့်ရုပ်ကိုလိုက်တာဘယ်လိုကိုယ်ကဘူးလို့ပြောပေါက်တာပဲပြည့်1830ရေလေးဟုတ်ပြီလို့ကအဲ့ဥပဒေရဆိုရင်ဒီတိုက်တဲ့တွေလည်းကောင်းကူကြောင်းကြပြန်လာပြန်ကြောင်းကြတော့ကြောင်းကြလိုက်ကြောင်းကြတာဆိုရယ်ပထမဆုံးလက်ဖို့ပြောရတယ်နတ်ဒီလိုတိပိလည်းကြာတယ်ဆိုတော့ကောင်းကူရှင်ထဲမှာဒုတိယပြရတာဒီစိတ်ကိုဖောက်ပြရတယ်ဟာဒီစိတ်ကိုလည်းတော့ပြန်ရချင်တယ်စိတ်ငယ်ငယ်ကတည်းကစိတ်စပြည်နေရတယ်ဆိုတော့ဘာလို့ဒီစိတ်ဖောက်ရတာအဲ့ဒီဥပဒေကိုပြောအထူးပေါ့ဒီလိုမျိုးပြောလို့ရတယ်အဲ့ဒီဆရာပြောခဲ့တဲ့ပိုက်ဒီကမှပိုက်လေးနဲ့ပတ်သက်ကျွန်တော်ပြောပြချာပြရမယ်ဆိုရင်အမြန်ပါလဲအဆောက်အအုံတွေပုံတွေမကျေနပ်ဘူးညမှာပါလေပြီးရင်ခုနကောင်းချက်တွေလည်းပြည်နေပြီးဦးတွေပြန်ဖောက်ကြတယ်သူတို့သိနေတာကတော့အစိုးရပါတယ်အစိုးရဝန်ထမ်းတွေကဘတော်မှာစီးပွားရေးလုပ်ရမှာရှိတယ်အဲ့ဒါကပုံတော့ပါလို့ပြောပြချာပြရတယ်အစိုးရကတော့ကျွန်တော်တို့ဆရာဆရာလေးပါလို့ဆိုတာတည်တည်တတ်တော့ပြောပြရတယ်တက်တက်ချက်တော့တက်ပြရတယ်အစိုးရဝန်ထမ်းတွေစီးပွားရေးလုပ်ရမှာတော့ဖောက်ကလေးချောက်ရတယ်အဲ့ဘုံမဲ့ကျွန်တော်ပြန်ချာပေးလို့ဟဲ့လို့ပါ။အဆရာလေးကြောက်လို့ဒီလိုပြန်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 တော့ခိုင်းပြီးပြောရတယ်။နောက်တော့ဆရာတော်ကဆရာတော်ဖြစ်တာကမိနာက
သိနေတာသိနေနိုင်ပြင်းတယ်လို့ထောင်ကြောက်တယ်လို့ပြောပြလို့ရတယ်သူတို့လည်းအဲ့ထောင်ကြောက်တယ်လို့ပြောတာအဲ့တော့အားလိုက်လို့ပြောပြတယ်ကျေးဇူးတင်ပါတယ်။တော့ကျွန်တော်ကကိုဘုံနဲ့ကိုပြန်လာပြီးပြောအဆောက်အဦကိုပြောပါမယ်။အဲ့ဒါ